ဘုရားယရဏတရားယရဏသံဃာယရဏဆရာသမားတို့အားဘုရားတိမြတ်တို့လက်ဆုံးမိုးရွှေရှိခိုးပူဇော်ပူမြော်မှန်လျက်ကြောကြာရသောဘုဇွန်တဗနာမစေရဏသရာပညာဝီရိယတို့ကြောင့်မိမိတို့အလိုရှိရာတောင့်တအပ်သောမိုးမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သင်ကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်းထောက်၅၀၀ကိလေသာတို့၏ချုပ်ရာငြိမ်းရာသင်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုံဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။သုသာအာထုပ္ပမြီရှင်မြတ်ဗျာ။မောကုံတာဝကနွယ်ဝင်ယောဂီသူတော်စင်ပေါင်းတို့ခမညာ။မူလနှစ်ဖြာဆောင်းပုတ်လင်းငါကိုညီညာဖြားဖြားရွတ်စုံပူဇော်ကြပါစုခမညာ။လာနေပြပစ္စာနေကုရေကုအလောပိသာစနပတေယဘုံမြာတိဘုံပါအစနေယမူလာဘုတော်ဝါနိကာလတုံညာရှင်ယာနေစေကျေးဇူးတော်ဆုံးကိုနောနန္ဒနှင့်ပြည်သူတော်မူသောရှင်တော်မြတ်ဘုရားအားပဏာယုချုလက်ဆုံးမိုး၍ရှိခိုးကြိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ခွန်တော်ညာတော်တို့ကိုအမြဲထာဝရဥဒိတ်မှာတားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ချောချာအနိတာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းဟာဘုရားအာဘောကြဆုံးမဟောကြားတော်ရမူတဲ့ဥပနိတ္တအတိုင်းဘုန်းကြီးတို့၄ခါထားသလောက်ချိုးသာထားသလောက်ညံရောက်သလောက်ကိုဒကာဒကမတွေအားကျေးဇူးပြုသွားပါမယ်။ငါသည်မဟုတ်ချသည်အမိသုံးတော်ပွားကြပါ။မောချတိယာမိအချိန်ပိုင်းသာလူတော်သည်အတိမဟုမိညာဥမတော်တော်မိငါသည်မောချတိယာမိအချိန်ပိုင်းသာလူတော်သည်အတိမဟုမိညာဥမတော်တော်မိကဲတိမဟုကညာဥရတရားလေးစားကြရအောင်ဒီနေ့1380ခုနှစ်တဇောင်းမုံလာသံ17ရက်နေ့ဆေရတန်နဲ့ကျင်းပလာတဲ့မဂုဝိပဿနာမိငင်းတရားသံဃာမွေးရလေကိုရမြောက်တဲ့နေ့နာနှစ်ပိုင်းတရားတရားမပြောခင်ဒုံလဘတရားတစ်မျိုးလေးနည်းနည်းနားထောင်ကြည့်ပါဦးဒါကဘုရားကိုယ်တော်မြတ်ကြီးအင်္ဂုတ္တပါဠိတော်မှာဟောကြားဆုံးမထောင်တာဒုံလဘ၅ပါးတစ်မျိုးအဲ့ဒါကဘုရားတာနာလည်းဂျုံခဲ့တယ်တစ္ဆာတဲ့ဟောကြားဆုံးမတဲ့ပုဂ္ဂိုလ်မျိုးနဲ့လည်းဂျုံခဲ့တယ်တဲ့ထောင်တတ်တဲ့ဉာဏ်နဲ့လည်းပြည့်စုံနိုင်ခဲ့တယ်တဲ့ဓမ္မနုဓမ္မပရိပတ်တိအလုပ်လည်းအထုံနိုင်ခဲ့တယ်တဲ့ကတိညုတာကတ္တဝတိပုဂ္ဂိုလ်ဖြစ်လည်းရခဲ့တယ်တဲ့ဒါဘုရားကိုယ်တော်မြတ်ဟောကြားထားတာတာနာလည်းဂျုံခဲ့ဘုရားနဲ့တော့တော့ဘုရားဆုံးမတာနာတော့တော့ဒါကြုံခဲ့တယ်အခုကြုံနေကြပြီနောက်ကတစ္ဆာတဲ့ဟောကြားဆုံးမတူတဲ့ဆရာကောင်းဥပနိသီရလည်းသုံးစည်းခဲ့တယ်ဒါလည်းခင်ဗျားတို့သုံးစည်းနေကြပြီနောက်တကထောင်တတ်တဲ့ညာနဲ့လည်းပြည်သုံးခဲ့တယ်ဒါလည်းခင်ဗျားတို့ပြည်သုံးနေကြပြီပြီးမှအကျယ်ဝပံပြောမယ်နောက်ဓမ္မနုဓမ္မပရိပတ်တိဆိုခန္ဓာရှိတဲ့ညာသိနဲ့ကြိုက်တဲ့ဝိပဿနာလို့အာထုံနိုင်ခဲ့တယ်ဒါလည်းအာထုံနေကြပြီနောက်ကတိညုတကတ္တဝီဖုရားကျေးဇူးဆရာတော်ဖုရားကြီးကျေးဇူးဆရာသမားကျေးဇူးကိုဓမ္မနဲ့တုံ့ပြန်ကျေးဇူးဆန်းနိုင်ခြင်းကလည်းအဲကျေးဇူးဆန်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်လေရခဲ့တယ်အဲ့တော့တာနာနဲ့ကြုံမှုဆိုတော့ခင်ဗျားတို့ပြောဘူးလားပါဘီဖုရားတာနာတော်ကအခါအားတော့တွေ့ရတဲ့မျိုးမဟုတ်ဘူးအဲ့တော့အမနာအမနာမဟာကကဘာပေါင်းအသင်ချင်းနာနာကြာမှတရားတစ်ခါလေးတွေ့ရတာအဲတွေ့ပြန်တော့လေခင်ဗျားတို့ဖုရားတာနာနဲ့တွေ့မင်တွေ့ကြတော့လေ
သစ္စာတဲ့ဟောကြားဆုံးမတဲ့ဆရာကောင်းဥပါနေတဲ့ဆုံးသီးမိပါအောင်မှာကုသနာတော့အမတန်ထွန်းလင်းနေတာပါပဲသို့သောသစ္စာတဲ့ဟောကြားဆုံးမတာကကိုယ်ငချင်းမို့ကိုချင်တာမို့နော်ကြီးတော့ရမုတ်ကိုဆရာတော့ပဲဥပါနေတဲ့တကူတည်းပဲရှိတယ်ဆိုရင်လက်ခံနိုင်ကြမှာပါပဲဒါမှကြွတန်းဝင်တဲ့တရားမှသစ္စာတဲ့ဖြစ်ဖို့လို့အရေးကြီးတာကိုတော့သစ္စာတရားအလို့ငါဘုရားကိုယ်တော်မင်းသာတော်အမှုချံကအမှုချံခဲ့တယ်ဆိုရင်မလွဲပေဘူးတပင်ကတော့အတော်တစ္ဆာတရားမှာရွေးချယ်ပြီးနှစ်သက်လက်ခံနေတဲ့မိမိရဲ့ညံဘာဝမှုကလည်းတမျိုးအားရတာကောင်းမေတယ်လို့အောက်မေထားပါတပင်ဖရာအဆုံးမမကင်းတဲ့သာနာရုံနဲ့ကျုံနေကြပါပြီတစ္ဆာတရားဟောကြားဆုံးမတဲ့ဆရာကောင်းဥပါနေတရားမှာလည်းမိဝဲမှုမှနေကြပါပြီတို့ဆရာတော်ဖရာရဲ့နှစ်သင်းနဲ့နှစ်သင်းနဲ့များတစ္ဆာတရားဟောကြားဆုံးမဘုန်းကြီးကလည်းမနေ့တစ်ချိန်ညတစ်ချိန်တစ္ဆာတရားတွေအဲသင်္นานတရားနဲ့တွဲဆက်ပြီးကတစ္ဆာတရားဘောဘောရာထက်ပြီးတော့ဟုတ်ကြဆုံးမနေတာပဲဘာကြောင့်လဲဆိုရင်ဓမ္မဂရိကဓမ္မဂရိကဆိုတာကခန္ဓာကိုယုံမုံကြီးဝဲတဲ့ညာဘောဟောတယ်မှာဓမ္မဂရိကကိုနောက်ဝိပဿနာယောဂီဆိုတာကလည်းခန္ဓာကိုယုံမုံကြီးဝဲတဲ့ညာဘောအာထုနေမှာဝိပဿနာယောဂီအဲ့တော့အဲ့လိုကြီးရှိတယ်လို့သဘောပေါက်ထားပါအဲ့တော့မောဟဥပါဒိတ္တဆိုတာပါမန်လေးမဟုတ်ဘူးเนาะခပြောက်တွေနည်းနည်းလေးဟိုစဉ်းစားကြည့်တမ်းဆရာတော်ဘုရားကြီးအပြောနဲ့အဟောနဲ့အလုံးနဲ့တက်တည်ပြသွားတယ်နဲ့ဆရာတော်ဘုရားကြီးဟိုအမတ်စဉ်20နှစ်စာအုပ်ထဲမှာဆိုရင်လူမိုက်မသားနဲ့လူလူမမသားနှိုင်းရှင်ပြထားတဲ့ထဲမှာလူမိုက်မသားဆိုတော့ပုတ်ပွားသွားတယ်ဘောတဲ့လူလူမမသားသေတော့ဓာတ်တော်တည်းများရှပြလို့တဲ့ပူဇာကပူဇာနေတာပူဇော်ဖို့ဘောတဲ့အဲ့လိုနေနောက်တရားတကွေနေရာထဲမှာကျတော့ဓာတ်တော်ဆိုတာဖြူဖြူလုံးလေးတွေလေးတဲ့ဒီလိုတော့ပါသေးတယ်အဲ့တော့ဥပါနေတာသခင်ကြီးဆိုရှင်ဆရာတော်ဘုရားကြီးကကိုယ်တိုင်ခေါ်နဲ့ပြောနဲ့အလုံးနဲ့တက်သေးပြသောနဲ့ဆရာတော်ကြီးအယူတော်သားတော်အသွေးတော်ဓာတ်တော်ချိတ်ချအဲဒီတည်းကထူးထူးခြားခြားမျိုးလုံးတော်တစ်စုံလုံးဗဂရိတန်ငယ်ကြီးတန်ငယ်အကြီးမပြတ်ပါဘဲနဲ့ဓာတ်တော်ဖြစ်နေကျွင့်ချမ်းပြသောတဲ့ဆရာတော်ဘုရားကြီးအဲတော့ပြီးသည့်တက်ရှိတတ်တော်မျိုးမသူမျက်လုံးဟာဒါအနုညာဆုံးပဲဒီမျက်လုံးဟာတခါလေဒီရဲ့ဟိုပေါက်ကွဲသွားဖို့ကောင်းတာပေါ့ခုမကွဲဘူးအလုံးမှမပြတ်ဘူးအဲဒါမျက်လုံးတော်တစ်စုံမဟုတ်ဘူးမျိုးမင်္ဂလာတိုင်းမှာဘူသောခံထားလေ။နောက်ရောက်ရင်လို့ကြုံရတဲ့ကဝင်ဖူးကြပေါ့။ဒီလိုတွေဘုန်းကြီးတော်တနေ့တစ်ခေါက်တော့ကြွားလေးရှိတယ်။မျက်လုံးတော့ဘူတဲ့ဆရာတော်ဘေးအထုတော်မူသွားတဲ့ဟိုဘော်ဗရန်ရွာဟိုဘုန်းကြီးเจ้าအထက်နာကကြောက်ကူထဲမှာတရားလေးဓာတ်ဟိုဓာတ်ယူတဲ့သဘောမျိုးဝင်မတော့ထိုင်လေးရှိတယ်ဘူသောလေးရှိတယ်။အဲ့ဒီနှစ်ကူလေးဆရာတော်ဘေးနဲ့ပတ်သက်လို့ဟိုထူကြတဲ့နေရာလေးတွေပေါ့။အဲ့ဆရာတော်ဘေးရတာဓာတ်တော်မြေမွေတော့အသွေးတော်သားတော်အသားအယိုးတော်နေတတ်တော်ချပြောတဲ့ဆရာတော်ကြီးဒီကမျက်လုံးတော်တစ်စုံလုံးဘဂရိအတငယ်ကြီးမပြတ်ပါမနဲ့တတ်တော်မူတော်ဖြစ်နေကျွင်ချံပြောတဲ့ဆရာတော်ကြီးဆရာတော်ဘေးတပားထဲမှာလာတော်သူ့ရဲ့မနေ့ကဗလာပြောခဲ့တဲ့ဟိုပကုတ်ကုခိုင်မြိုင်မြို့နယ်ဇီရိုကြီးပါမြတ်တိရာကျောင်းတဲ့ဆရာတော်ဦးသာကရအဲတက်တော်87မှာလာခဏောင်းချသွားတယ်1280ဒီကူဘွားဟိုဆရာတော်ဖေးရပြည့်ရည်ပฏิပါတိတပည့်ဆွေစုံတပည့်ဒီလိုဒီ1989နှစ်ကပေါ့အဲတက်တော်87မှာခန္ဓာအောင်ချသွားတယ်အတော်ဘုန်းကြီးပြန်နေမှုတော့တောနီးနဲ့ထင်းမုံပေါ်တင်းမိတကြိုတာပေါ့အဲမိုးလေးကဖော်ဝဲရွာနေတော့ပြီးအောင်တော့မှဂိယုတ္တဆိုင်စောက်တော့မီးရှို့ကြာမတူဘူးညသကောင်တန်ရွေးကြမှာမိတကြိုတဲ့နေကအယောင်ဝါဒီဝင်းဝင်းလက်လက်တွေတွေ့တော့မှထူးဆန်းလို့သွားကြတော့ဟိုမှာတတ်တော်တယ်ပုံလိုက်ဒီလိုတွေဒါမိုးဆရာတော်ဖေးရထောက်ရင်ဒုတိယမြတ်ဓာတ်တော်ချပြောဆိုတယ်ဆရာတော်ဘယ်လိုမိထားပါနောက်တခါဟိုပရိယတိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်ကတော့သိကြလိုက်တာဟိုဒတဥမြို့နယ်မြေငူဆရာတော်ပေါ့ဆရာတော်ဥသာဥကုသလရတယ်တက်တော်66နဲ့ပြန်နမှုသွားတယ်အဲသူလည်းဓာတ်တော်ချပြောဆရာတော်ကြီးမုတ်ကုတ်ထဲကမုတ်ကုတ်သာဝကနောက်တခါဟိုမြန်အောင်မြို့ကနန္ဒဝန်ကျောင်းနဲ့ဆရာတော်ကြီးဥဒါဒနာပေါ့သူကြတော့ဟိုပရိယတိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်ကတော့သူကိုယ်တိုင်လက်ဒီစောင်းကြီးထောက်ပြီးတော့မှသူစီလာကြတဲ့ဒကာရမတွေဟောပြောသူတက်တလောက်မှတ်တလောက်ဟောပြောဆုံးမနေတာပဲသူပြန်နေမှုတော့ဒီကစာရေးစာမြတ်သန်းဆန်တို့ဘသူတို့သွားပြီးကလာနိမျိုးစုံစမ်းသပ်ပြီးကလာမှတ်တမ်းတွေဓာတ်ပုံတွေပါလေဗီဒီယိုတွေရိုက်ထားကြသေးတယ်မိသိကျတို့ဓာတ်တော်တွေအပုံလိုက်နောက်တခါโอ้กะบาขยันอินโดမျိုးเนี่ยโมยูဆိုတဲ့ရွတ်တော်ရွာလေးကိုကိုယ်စကံပြုပြီးကာလတောရဆောက်တီတရားဓမ္မအားထုတ်သွားတဲ့โมยูဆရာတော်
အဲ့တော့ကြီးမောင်ဘုန်းကြီးတို့လူကြီးမောင်ဝတ်တာပါပဲမြေကြီးချင်းဝန်တာမှာထွန်းစံပေါင်းသမားပေါ့အဲမို့ဗမုံမိုးကိုရင်တာတွေပါလေဝင်ပြီးတော့အထုတ်သွားသေးတယ်တက်တော့သိမ့်မကြီးလောက်63လောက်လား73လေးဝါနဲ့ပြန်နှမှုသွားတာမိတဲ့ကျတော့တတ်တော့တဲ့ဘုံလိုက်တလူတွေအဲဒါဒါမိုးကိုဆရာတော်ဘုရားကြီးထောက်ပြီးမဆိုရင်ငါးပါးမြောက်ပေါ့နောက်တကဟိုမိုးကိုမြို့မင်္ဂလာတိုက်မှာဆရာတော်ဘုရားကြီးခံအောင်ချပြီးတဲ့နောက်ဆက်ခံတရင်သုံးနေတဲ့ဆရာတော်ဦးတေသိန်းသာဆိုတာဘယ်သူမှထင်မထားဘူးပေါ့စောစောတော့သူဆရာတော်ဤတရားတွေနှစ်သက်ပုံလည်းမရပါဘူးနည်းနည်းလေးကန့်လန့်တိုက်နေတဲ့ပုံပါပဲနောက်လေဘင်းကိစ္စကြီးပါကြီးဖြစ်တော့တံဝေကတွေပွားပြီးကြတာဆရာတော်ဤဥပနိတ္တရတယ်အာထုကြီးရနေတော့မှအထမြောက်သွားပုံရတယ်မိတိကျတော့တတ်တော်တဲ့ပုံလိုက်ဒါမဟုတ်ဘူးဆရာတော်ရဲ့ထောက်ရင်၆ပါးမြောက်နောက်တခါဘုန်းကြီးတို့အိုမန္တလေးတောင်နာစင်ကင်မြို့နယ်ပေါ့စင်ကင်မြို့ရဲ့အနောင်နာဖောင်စင်းဆိုတဲ့ရွာလေးဘုန်းကြီးတို့တော့ကြောက်မှာလောကုသူလာလာပြီးတော့ပြုတ်နေတဲ့ရွာလေးပေါ့အင်ကြီး80လောက်ရှိတာမှမများပါဘူးအဲ့မှာရွာကြီးအောင်ဆရာတော်တက်တော်80နဲ့ပြန်နှမှုသွားတာဘယ်သူမှထင်မထားဘူးအဲ့တော့ဓာတ်တော်ချပြားတယ်သူ့ကိုစကားပြောတာပြတ်တိပြတ်တော်ကြီးမသူ့ကိုဘုန်းကြီးကွာသားကြီးလို့ရွာလူတွေကသဘောမှမပေါက်ကြပဲကိုအပူသာလာမပြောဘူးပေါ့အဲသူဘေးမှာကသူတရင်သုံးတဲ့ဘေးမှာကမဟုတ်တရားသားကိုပြည့်နေတာပဲဒီလူတွေအဲ့ဒါဒါဓာတုဓမ္မသေးတွေတီးပြီးတကလားကိုယ်ကထားကြတယ်ဒါဘုံညာတေချာတဲ့ဟာဒီလောက်ပဲနမူနာထုတ်ပြတာဟိုဒောဝသာနာကျမ်းမြို့ဥကောသီတာဆရာတော်တို့မုံလည်းဆရာတော်တို့စင်မြုံဆရာတို့ဓမ္မသားတို့ဒါလည်းပြောတော့ပြောကြတာပဲဒါမဲ့တေချာပေါက်မသိလို့တက်တယ်မပြဘုံညာမပြောဘူးဒါကတည်းကအမှန်တေချာတဲ့ဟာတွေအဲ့တော့သုလိုတော်ကမုဂုတ်ဥပနိတ္တကဆရာတော်ဖြစ်ရစပြီကလာမကြမကြတပမကြမကြတပမရှာမကြတပဒီလိုတက်တည်တက်တည်ပြသွားကြတယ်တာမညဥပနိတ္တရအယူမရှိကြပါနဲ့အဲ့တော့ကိုရှိကသူတော်ကောင်းတွေကအသီးသီးအစကားတကတက်တည်ပြသွားနေကြပြီအဲ့တော့ဆရာကောင်းရဲ့တပည့်တော်ဖြစ်နေကြပြီဒီပုဂ္ဂိုလ်တွေကြောင့်ဆရာတပည့်ကောင်းတွေရဲ့ဆရာလည်းဖြစ်ပါပြီဆိုတော့တက်တည်ပြသွားကြတာခဏကျတော့အလှည့်ရောက်လာပြီကိုယ်တည်းကြမှာမတွေ့ကြသည်နဲ့ဆရာကောင်းတပည့်တော်ဖြစ်နေကြပါပြီတပည့်ကောင်းတွေဆရာဖြစ်အောင်လဲခင်ဗျာဆက်လက်ကြိုးစားဖို့လိုသေးသည်အဲ့တော့အမတန်ချီးမြှင့်တဲ့အမတန်လုံလောက်တဲ့အမတန်အားကိုးတိုက်တဲ့ဥပနိဒ္ဒအစ်မန်းလို့အောင်မိထားပါတပည့်သစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပနိဒ္ဒမှာမိဝဲမိခြင်းကလည်းမိမိရဲ့ဒုံလဘတရားတမျိုးလို့အောင်မိထားပါဒုံလဘကပန်မှန်လေးခဲနေတယ်ဒုံလဘလို့ပြောတာမဟုတ်နော်အမတန်တကအမတန်အမတန်ခဲရင်တကခဲရင်လွန်းတာမှဒုံလဘအောင်မိထားပါဒါဒုတိယမြောက်ဒုံလဘအင်္ဂါပေါ့နောက်ကတတိယမြောက်ကထောင်တက်တဲ့ဉာဏ်နဲ့လည်းပြည့်စုံနိုင်ခဲ့တယ်ဒါလည်းခဏအရေးကြီးတယ်နော်အဲ့တော့လူတိုင်းမှာဒီဟာကဉာဏ်နာရှိမှကိုဒါမှမဟုတ်ဆရာတော်ဘုရားကြီးကဉာဏ်နာလေးနဲ့ထောင်ပေးရတဏှာနာနဲ့မထောင်နဲ့ဉာဏ်နာလေးနဲ့ထောင်ပေးရအမြဲတမ်းသတိပေးလေးရှိတယ်ဉာဏ်ကြိုက်တရားတွေဟောနေရတာကိုနိဗ္ဗာန်ဆိုတော့ကဉာဏ်စကားညာစကားနေပါညာလမ်းနဲ့တွားနိုင်အောင်ညာလမ်းနဲ့တွားနိုင်ဖို့ကြီးညာကြိုက်တရားတွေတော့ဟောပေးနေရတာညာနာရှိတဲ့ပုဂ္ဂိုလ်များနဲ့မှထိုက်တန်းနေဒီလိုမိဒါပါတော့ညာနာမရှိတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့မဟုတ်တရားမနာခြင်းမောက်တစ်ခါလာဩနာသေးတစ်ခါလာဩနာသေးညာနာမှမရှိပဲကိုဒီညာနာနဲ့ပြည်သူမို့ရလဲအ ਨੇ ဆုံးကဘာတရားကဘာတောင်းဖြီးပြီးသားပါးမိရှိတာတဲ့ပုဂ္ဂိုလ်များမှညာနာနဲ့ပြည်သူသည်တွေ့ကိုဘယ်လိုမျိုးသားလို့ဆိုခမဲသဘောပေါက်ကြပါတော့ပရိသဝကရဲ့ဖြည့်ကျင့်တဲ့ပါရမီဆိုတော့ကဘာတရားအ ਨੇ ဆုံးကဘာတထောင်အများဆုံးအဲ့လောက်ဖြည့်ကျင့်ပြီးသားမှမရှိပါပဲအဲ့လောက်ဖြည့်ကျင့်ပြီးသားပါရမီမရှိပါဘူးနဲ့ထောင်တက်တဲ့ဉာဏ်နဲ့မပြည့်စုံနိုင်ဘူးဒီဉာဏ်မျိုးမရနိုင်ဘူးဒီလိုမိထားပါအဲ့တော့ငါတို့တွေဘာဖြစ်လို့ဒီလိုလေးလေးပင်ပင်ပြည့်ပြည့်နေနေဟောတဲ့တရားမျိုးသစ္စာတရားမျိုးမှလက်ရောက်နှစ်ချက်လက်ခံနေမှလေးလက်ခံနေမိပါလိမ့်မယ်လေကိုယ့်ကိုယ်ပိုင်ကြီးလဲဟောထောင်တက်တဲ့ဉာဏ်နဲ့ပြည့်စုံလို့ထောင်နဲ့ညာနဲ့ပြည်စုံပြည်စုံအ ਨੇ စုံငါတို့တွေသည်ကဘာတရားကဘာတော်ဖြီးပြီးသားပါရမီရှိထားလို့ပါရမီရှင်နေဖြစ်နေလို့လုံးမိထားပါဒါမှမဟုတ်ဆရာတော်ဘုရားကြီးကသူတရားပွဲမှာလာရောက်တဲ့ဒကာမတို့ပါရမီမလိုတော့ဘူးအထုတ်ကြတော့ဖြီးပြီးသားပါရမီနဲ့ပြည်စုံနေကြပြီဟိုပါရမီမရှိတဲ့တရားပါရမီမရှိတဲ့ပုဂ္ဂိုလ်တွေမဟုတ်တရားပွဲမလာပါဘူးမဟုတ်တရားနဲ့သစ္စာတရားနဲ့ခွဲလို့မရဘူးနော်အဲမဟုတ်တရားနဲ့သစ္စာတရားနဲ့ခွဲလို့မရဘူးမဂ္ဂတရားသင်သစ္စာတရားဖြစ်မယ်သစ္စာတရားဆိုလို့မဂ္ဂတရားပဲဒီလိုမိထားပါဒါမှမဂ္ဂရဲ့မူဆိုတာက
ဟိုခွက်တိယုတ်ပြန်နဲ့သဝိုင်းဒေသနာကြီးဒါမဟုတ်ဘူးမူပေါ့မူမပြအောင်လေခန္ဓာဖြစ်တဲ့သဝိုင်းဒေသနာတော်ကြီးလဲကြောင်းကြချင်းချင်းရှင်းပြပြတော့မှမြင်ညာနဲ့မှမြင်လောင်ဟောကြဆုံးမတာတဲ့ခွက်တိယုတ်ပြီးလေးပြပြတော့တရားကိုမြင်လဲထင်လောင်အဲနမူနာတိယုတ်ပြပြတော့မှရှင်းတာရတယ်ဒါမဟုတ်ရဲ့မူမဟုတ်ရဲ့အနစ်သာရကရဒိဋ္ဌိပြုတ်နဲ့တစ္ဆာတွေကဒါမဟုတ်ရဲ့အနစ်သာရတော့ခင်ဗျားတို့ဒိဋ္ဌိပြုတ်တရားတွေဘုန်းကြီးနေတဲ့ဟောပေးနေတာဟုတ်ပါလားပြီးတော့မှတစ္ဆာတရားလည်းထည့်ဟောပြောပင်တာအနှစ်သာရရသိခြင်းလို့အလုံးမိတ်သာပါအဲ့တော့ထောင်တက်တဲ့ညာနာနဲ့ပြီးဆုံးမောလေဒုံလောတရားတည်းမျိုးထောင်တက်တဲ့ညာနာပါမလေးမဟုတ်တာနည်းနည်းကြည့်အောင်နားကတစ်မျိုးတည်းမှမဟုတ်တာပဲဟုတ်ပါလားမြည်ခွက်နဲ့တူသောနားရှိတဲ့ဘုကတစ်မျိုးကြီးခွက်နဲ့တူသောနားရှိတဲ့ဘုကတစ်မျိုးငွေခွက်နဲ့တူသောနားရှိတဲ့ဘုကတစ်မျိုးရွှေခွက်နဲ့တူသောနားရှိတဲ့ဘုကတစ်မျိုးလေးမျိုးအဲ့တော့ဒါနာတရားလေးတော့လမ်းဆောင်နေမယ်ဆိုရင်အလူကြီးတဲ့လက်နမကဟုတ်လားဖိုးဝဲရရပြုတ်ပြီးတော့ဖိုးဝဲရရဟုတ်ပြီးတော့အဲ့ဒါနာတရားလေးမျိုးနဲ့အဲ့တော့မိမိတို့အားရကျင့်တတ်ပြီးတော့လမ်းဆောင်နေကြမယ်ဆိုတော့ဘုပ္ပုသည်မြေကွက်နေတူသောနာရှိတဲ့ပုဂ္ဂိုလ်အလုံးမေဒါပါသီလာတရားလေးလုံးနဲ့အားရတင့်တယ်နေတယ်ပြီးတော့ဒါကိုပဲလက်ခံကျင့်သုံးနေမယ်ဆိုရင်အဲ့ဒါကကြီးကွက်နေတူသောနာရှိတဲ့ပုဂ္ဂိုလ်တမထတရားလေးလုံးနဲ့လမ်းဆောင်နေမယ်ဆိုတော့ဘုပ္ပုကငွေကွက်နေတူသောနာရှိတဲ့ပုဂ္ဂိုလ်ဒီသစ္စာတရားမျိုးကရွေ့ချယ်ပြီးကလာလက်ခံတတ်တဲ့ပုဂ္ဂိုလ်မျိုးရဲ့ရွှေခွက်နေတူသောနာရီတဲ့ပုဂ္ဂိုလ်အဲ့ဒါကဥပမာကကေတရာချင်းနေမင်းတို့အစီသည်တဲ့မြေခွက်မှာထည့်လိုက်လဲမတီးတာနဲ့ယိုကျသွားလဲဆိုပဲကြီးခွက်မှာထည့်လိုက်လဲမတီးတာနဲ့ယိုကျသွားလဲဆိုပဲငွေခွက်မှာထည့်တာထည့်လိုက်လဲမတီးတာနဲ့ယိုကျသွားလဲဆိုပဲရွှေခွက်မှာမှတီးတာနိုင်တဲ့ရွှေတောင်မှရိုးရိုးရွှေမှုတိမ်ငနေရွှေခမဲတို့ခဲ့ကြတာမီလင်းရွှေအခေါက်ရွှေဒီလိုမိသားပါရွှေညံသားနဲ့ဆိုရင်ဟိုမတီးတတ်နိုင်ဘူးရွှေညံအကောင်းဆုံးရွှေနဲ့မှအကောင်းဆုံးရွှေခွက်နဲ့မှတီးတတ်နိုင်လို့အောင်မိသားပါအဲ့ဒီဥပမာကဲဆိုပဲတဲ့ဒီညာနာဆိုတာကရွှေခွက်နဲ့တူတော့နားကြီးတဲ့ပုဂ္ဂိုလ်တွေလို့အောင်မိသားပါတွေ့ဒီတရားပဲမျိုးဘယ်လိုပုဂ္ဂိုလ်တွေမရောက်လာကြသလဲမြေခွက်နဲ့တူတော့နားကြီးတဲ့ပုဂ္ဂိုလ်တွေကြီးခွက်နဲ့တူတော့နားကြီးတဲ့ပုဂ္ဂိုလ်တွေငွေခွက်နဲ့တူတော့နားကြီးတဲ့ပုဂ္ဂိုလ်တွေဒီလိုမိသားပါဒါညာအစင်းနဲ့မပြီးတဲ့ပုဂ္ဂိုလ်တွေဒီတရားပဲမျိုးမလာပါဘူးပါပြီလို့ညာစေနာမမီပါရမီမရှိသေးလို့သောလကောင်းသူ့ဘုပါရမီရှိပြီရှင်ဆိုမပြည့်သေးလို့သောလကောင်းဒီလိုအောင်မိထားပါဒါမို့ခင်ဗျားတို့ဖရတဲ့ကြောက်သောက်ပြီးတော့ဒါနရှင်ဒါနကုသိုလ်ရှင်ဖြစ်နေပြီမလဲတစ္ဆာတရားနဲ့ကျတော့နာခရတဲ့ဟာတွေကအများကြီးဟိုးဒီလိုတွေနောက်ကသီလလေးတော့လမ်းဆုံးနေမယ်ဆိုရင်သီလတဲ့မြတ်တပါးကြီးလို့ဒါတွေကသာနာပါတရားတွေလေဖရမပွန့်တဲ့ဖျားမပွန့်တဲ့သာနာပါမလားကြီးဖျားပွန့်တဲ့သာနာတွေမှာလည်းစီပင်သည်ဖျားမပွန့်ရဆက်ကြဘူးလားအသင်ရှိတဲ့နာမှာအကုန်ရှိသည်ဒီလိုမိဒါပါဒီသစ္စာတရားကကြတော့ဖျားပွန့်ရဆက်ကြဘူးလားလည်းဖြစ်ပါအောင်မဖျားအဆုံးမမကိတဲ့သာတတွင်ကလည်းကြုံမအောင်မဟောဒီမှာသစ္စာတရားဟောကြဆုံးမတဲ့ဆရာကဥပဒေတရားလည်းမိဝမိပါအောင်မဒီလိုတွေအဲ့တော့သာနာတော့ခုကျုံနေကြတာပဲတိယုကလားသာအကုန်လုံးသာနာတွင်တော့ကျုံနေကြတာပဲဟုတ်လားအာဖရိကနီဂရိုပိတ်ကမြဲတာအကုန်လုံးသာနာတွင်ကျုံနေရတာပဲသို့တော်အဖေမအမေမပေးသင့်တာဘာဘာမပေးသင့်တာတပြိုမနေ့ကပြောတဲ့ရက်ပြည့်ရှိပါပေးသင့်နေတာတပုံသာနာနဲ့သူနဲ့ဘာမှမသက်ဆိုင်ဘူးဘဝပြောင်းနေကြတယ်ခမဲကျတော့သာနာတွင်ကျုံနေရပါပြီတစ္ဆာတဲ့တဘဝတစ်ခါနဲ့ကြွတန်းဝင်နေတဲ့တစ္ဆာတဲ့ဟောကြားဆုံးမတဲ့ဆရာကောင်းပါနေကြမှာလဲမိွယ်မှုမှနေကြပါပြီမိမျိုးထောက်တဲ့ညာနာနဲ့ပြည့်စုံနေကြပါပြီဒီလိုမိဒါပါဒါမို့ဖះအစုံမှာကြွတန်းဝင်တဲ့တစ္ဆာတရားဖះအစုံမှာစစ်စစ်မှန်မှန်ပါဏာနည်းတရားနဲ့ထိုက်တန်တဲ့ပုဂ္ဂိုလ်စီညာနာရှိတဲ့ပုဂ္ဂိုလ်များမှထိုက်တန်သည်ဒီပုဂ္ဂိုလ်မျိုးကိုတမင်ရွေ့မိတွေ့တော်ကောရမီကပါတော်ဖះရဲ့တရားနာကြတဲ့ပုဂ္ဂိုလ်အမတန်ဘုံကကြီးမားကြပါဘုရားဖះလျှောက်ထားတာလေးကိုအကြောင်းပြုပေးကြလားဘုံကအကြီးမားဆုံးဖြစ်တယ်မလို့ဖះကိုရမီကြဆုံးမတော်စောသည်ဘုံရှိကံရှိဘုံရှင်ကံရှင်များနဲ့မှထိုက်တန်တယ်ဆိုပဲဘုံမဲ့ကံမဲ့ဘုံမကမောပုဂ္ဂိုလ်များလာလာမှမတန်ဘူးဆိုပဲဘလောမိဒါပါဒါမို့တရားတဲ့ကတရားဆိုသစ္စာတရားဖြစ်ပါမှာဖះရည်ပေါ်တာသစ္စာတရားဟောခြင်းလုံးလို့ဘုဒ္ဓဘောတရားဟဲ့ငါသစ္စာလေးပါသူလူမင်းလုံးလက်သိသေးမေကျန်တာတွေကသူ့ရဲ့နောက်လိုက်တွေပါမုတ်တော့မောစင်ဝုသမားကငါကျွတ်လို့သူလူမင်းတို့လည်းကျွတ်လို့စမေသစ္စာသည်ဝုသမားလည်းကျွတ်တာပဲတင်တော့ဒါရင်ဩဃလေးပါကငါကူးမြောက်ပြီလို့မင်းတို့လည်းကူးမြောက်စေမေသစ္စာသည်ကူးမြောက်ပြီးသားပဲလူရတစ္ဆာတလုံးစီအကုန်လုံးပြည်ဆုံးသွားတယ်ရှေ့မျိုးဟောတာတာပေါ့ဒံတော်ဓမေယငါယဉ်ကြည့်သလိုမင်းတို့လည်းယဉ်ကြည့်သင်ပြီတစ္ဆာသည်ယဉ်ကြည့်သွားတာပဲ
ိုမူရနှုတ်မူရဟုတ်ဘူးလားအကုန်လုံးယဉ်ကျေးသွားတာအမူရသာတိမ်မွေ့သွားတယ်အပြော့စုံအနေနဲ့ပြောင်းလဲသွားတယ်ဒါညံရောက်တဲ့ပုံကများအဲ့ပုံစံဖြစ်တယ်လို့အမိတာပါဘာမှဟိုအရိယသကမတက်လှမ်းနိုင်သေးပေမဲ့ဒီတရားကိုတကယ်ညံတဲ့ဝင်သွားလို့ခန္ဓာညာရောသဘောပေါက်သွားပြီဆိုရင်အကုန်လုံးပြောင်းသွားတယ်ဒီလိုတွေအမူရလားအခါရလို့ကြာညာဒါနာပြောနေကြလို့မပြောတော့ဘူးဒီလိုတွေအဲ့တော့ကာယကဝတိကမနောကသိမှုသွားလို့အောင်မိတာပါအဲ့တော့ဒီဒါနာတရားသီလတရားတပ္ပတာတရားဆိုတော့ကဖျားမမွန့်တဲ့ဒါနာပါမှသူတို့မျက်ရှိနေတာပဲဖျားမမွန့်ရဆက်ကြဝလာဒီမှာလည်းရှိနေတာပဲဒီသစ္စာတရားကကြတော့ဖျားမလည်းပွင့်ပါမှဟောပြောဆုံးမတဲ့ဆရာသမားမျိုးတွေလည်းစုံစည်းပါမှသစ္စာတရားကလူလိုက်ဟောဓမ္မဂရိရလည်းဟောတာတာမဟုတ်ဘူးကြက်ဟောလို့လည်းဖြစ်တဲ့မျိုးမဟုတ်ဘူးကျက်ဖို့လို့လည်းဖြစ်တယ်မျိုးမဟုတ်ဘူးသာရိပိတိလျှောက်ပြောနေဖြစ်တယ်မျိုးမဟုတ်ဘူးသာသစ္စာကတစ်မျိုးခန္ဓာသစ္စာကတစ်မျိုးဟုတ်လားအဲ့တော့ဟိုဝေဘူးဆရာတော်ပြီးပြလို့စာလေးကစာငန်သလားဥတွေကစာငန်သလားပြဆိုတော့အဲဒီမှာလည်းမတူခန္ဓာသစ္စာရေးကြည့်သည်ဒီလိုမိထားပါတော့ခန္ဓာညာရောက်ခန္ဓာထဲမှာဟုတ်လားအဲလေလာထားတဲ့ညံနေစီမှုထားတဲ့ညံနေအာထုတ်ထားတဲ့ညံနေအများကြီးအောင်ကြိုးစားပြီးမှကို့ခန္ဓာတွေရောက်တော့ညံနေဆွဲထုတ်ဆွဲထုတ်ပြီးတော့ပြီးတော့ရှိတာဝေငှပြီးတော့ရကြတဲ့သဘောပါဗျာဒီလိုသဘောပေါက်ထားပါဒါမှမဟုတ်ခန္ဓာညောက်ဆိုတာခင်ဗျားတို့ပါမမအောင်မိပါနဲ့ဟောစာမမတ္တကုမတ္တဂဟကိပြာမိဂဟတရားဆိုတဏမာနာတိတိတရားတွေနော်ကုမမတ္တစာမတ္တဂဟကိုက်တသည်ဒီလိုတွေပရမတ္တသကူကြောင့်ဆိုထားတယ်တို့ဒါနသီလတမထာလေးလုံးနဲ့တင့်တိမ်မနေရပါနဲ့သို့တော်မပြူရဘူးလို့ဟုတ်ဘုံတို့ကမတားမြစ်ဘူးနော်ဒါလည်းဆရဏတွေပဲခြေအမင်းနဲ့လက်ကမင်းလက်ကမင်းနဲ့ခြေအမင်းဒါလှုပ်ရမှာပေါ့သတ္တရကောင်းနန်းနေပဲဟုတ်ဘူးလားဒီဒါနသီလတမထာဆရဏလို့ခေါ်သည်ဒီသစ္စာတရားကြဝိဇ္ဇာညာမျက်လုံးတတ်သည်လို့ခေါ်သည်ဝိဇ္ဇာနဲ့ဆရဏပြည့်စုံအောင်ကြိုးစားနိုင်ပါမလားဘုရားကိုယ်တော်မြတ်ဝိဇ္ဇာဆရဏတမ္မာနာဂုဏ်တော်နဲ့ပြည့်စုံတော်မူတဲ့ဘုရားဖရာပြည်တော်လို့ဖရာကိုတော်မြတ်ကြီးဝိဇ္ဇာနဲ့သရဏပြည်တော်ကြိုးစားသလိုဖရာလုံကထားမြောက်သွားတာမိမိတို့စီလို့ဝိဇ္ဇာနဲ့သရဏပြည်တော်ကြိုးစားကြမှာဟောသရဏအားရှိလို့လူပြည်လူပါလေရနေရပါပြီဒါသရဏရဲ့ကျေးဇူးချက်ကျေးဇူးပြုချက်တွေမနုဿရဘဝဒုံလပါလေရလူပြည်လူပါလေရနေရပါပြီဖရာဆိုမှမကင်းတဲ့တာနာတို့နဲ့အကျုံကျုံနေရပါပြီဘုရားဘာသာမျိုးစင်တွေစီလည်းဖြစ်နေရပါပြီတဘောတခန္ဓာနဲ့ကြွတန်းဝင်နေတဲ့တစ္ဆာတဲ့ဟောကြဆိုမှတဲ့ဆရာကောင်းဥပန်တိစီယာမှလည်းမိဘမှုမှနေရပါပြီမိမိတို့လည်းထောက်တတ်တဲ့ဉာဏ်နဲ့လည်းပြည့်စုံနေကြပါပြီ။ဒါဆရဏရဲ့ကျေးဇူးပြုချက်တွေ။ဘုလိုမိထားပါ။ဒါပေမဲ့ဆရဏနဲ့ပြည့်စုံမိတဲ့ပုဂ္ဂိုလ်တွေကဝိဇ္ဇာဉာဏ်နဲ့လောက်တတ်တယ်လို့ဒါဝိပဿနာအထုတ်တာဝိဇ္ဇာဉာဏ်နဲ့လောက်တတ်နေတာ။ဉာဏ်သွေးနေတာနော်။ဉာဏ်သွေးနေတာ။အဲ့တော့ဒါထက်လို့ရှိရင်ဘယ်ဟာပဲဖြတ်ဖြတ်တက်လွယ်ပြီးဒီကသို့ဘော။ဒီမှာလည်းမလို့ဝိပဿနာကဉာဏ်ဓာသွေးနေတာ။ဝိရိယလက်နဲ့ကင်ပြီးတကားလား။ဟုတ်ပါလား။သမารီတော့ကြောက်ပြင်းကိုတကားလဲဝိရိယခြေလုံးရပြီကလားတတိတော့လက်နဲ့ကင်ပြီးတကားလားတွေးနေတာအတွေ့တော့တစ်ခါတွေးတယ်နဲ့ဆယ်ခါတွေးတယ်နဲ့တူပါမလားတူပါဘူးဆယ်ခါတွေးတယ်နဲ့အခါတရားတွေးတယ်တူပါမလားတူပါဘူးတွေးနိုင်လေလေထက်လေလေဟုတ်ပါလားထက်လေလေကိလေသာရန်သူကိုဟုတ်လားတပ်ဖြတ်တဲ့နာမှာထိရောက်မှုရှိလေလေဒီလိုမေးဒါပါဆရဏနဲ့ပြည်သူမိသားပုဂ္ဂိုလ်တွေဝိဇ္ဇာဉာဏ်မျက်လုံးတက်တယ်လို့အာထုတ်နေရတာဒါပေပါဏာနဲ့ကြုံမဟုတ်ဘူးလားအကောင်းသောအကြောင်းတရားတွေပေါင်းစပ်ပြည့်စုံသောဆရဏရဲ့ကျေးဇူးပြုချက်တွေဒီနေ့ညရတ်နေမယ်ဆိုရင်ခန္ဓာရာပါဏာတွင်ကျညံပါဏာပါနေပြီဝိဇ္ဇာညံမျက်လုံးတက်ဖို့အကျုံကဘုရားကိုယ်တော်မြတ်တာနာမှုထားခဲ့သည်ဒါလိုမိဒါပါတဲ့ဝိဇ္ဇာဆရဏသာမဏေပြည့်စုံကြိုးစားမှာအဲ့တော့ဒါနသီလတမထာကခြေအမင်းမြက်လက်ကမြက်လက်ကမြက်ခြေအမင်းပြုရမှာပါပဲသူတို့အာသုံခုံးတဲ့ဖိဖိကြီးကြိုးစားမှာတော့ဟုတ်လားသူတော်ကောင်းတရားဝိပဿနာတရားသလုံးမိဒါပါဒါထောင်တတ်တဲ့ဉာဏ်နဲ့ပြည်စုံနေတဲ့ဒုံလဘတရားတည်းမျိုးလို့အောက်မိဒါပါကုပြည်စုံနေကြပြီနော်နောက်ကဓမ္မနုဓမ္မပရိပါတိလို့အထုံနိုင်ခြင်းလည်းဒုံလဘတရားတည်းမျိုးဓမ္မနုဓမ္မပရိပါတိခမည်းတော်နေ့စဉ်များကိုဝိပဿနာဝိပဿနာလို့အထုံနိုင်နေကြပြီပဲအဲ့တော့ဓမ္မနုဓမ္မပရိပါတိလို့ခေါ်သည်ခန္ဓာဓမ္မနဲ့လျော်တဲ့အကျင့်ကျင့်ရတာဒါဝိပဿနာအောက်မိဒါပါအဲ့တော့ဝိပဿနာလို့အထုတ်နိုင်ရင်ဒုလဘတရားတွေမျိုးဒါလည်းအထုတ်နိုင်နေကြပါပြီ။နောက်ဆုံးကျကတိညုတကတာဝေဒီဘုရားကျေးဇူးဆရာတော်ဘုရားကျေးဇူးဆရာသမားကျေးဇူးဟုတ်မလားကျေးဇူးတရားကိုတီးဘူးတဲ့ပုဂ္ဂိုလ်အဖြစ်ကလည်းရခဲ့တယ်။ဘုန်းကြီးတို့အကျိုးပေးရအဲဒီဘက်သားမြေကျိုးမပေးဘူး
ကိုကဟောတာပြောတော့သင်ပြပဲပလင်မတင်ပေးလိုက်တယ်။နည်းနည်းလေးအတောင်လဲဆုံးတော့ဟိုခြေကံထွက်သွားသပြီးတကယ်ဆိုသူတို့ပြေကြုံရတယ်ဒါကိုကျိုးပေးပေါ့။ကိုကျိုးပေးပေါ့သူတို့ပြေမပြောပါဘူး။ဒါပေမဲ့ကျေးဇူးတရားနားလည်တဲ့ပုဂ္ဂိုလ်ဖြစ်ကြလဲရခဲ့တယ်ဆိုတော့အဲ့ဒါလေးဘုန်းကြီးလက်တွေ့နဲ့ရှင်းရှင်းပြီးတော့သဘောပေါက်လိုက်တာ။တို့ကျေးဇူးမသိသူကိုကျေးဇူးပြုရခြင်းနဲ့ကျေးဇူးမရှိခြင်းအဲ့ဒီဥဒ္ဒံလေးဘုန်းကြီးညာနဲ့မှထင်လာတယ်။ကျေးဇူးမသိသူကိုကျေးဇူးပြုရခြင်းနဲ့ကျေးဇူးမရှိခြင်းဒီလိုဒီအဲ့ဒါတော့ခမတို့ဘုရားကိုယ်တော်မြတ်ကြီးတို့ဇာတော်ဘုရားကြီးတို့သူတို့ကောင်းကြီးတို့သွမ်းသင်္ကန်ကြောင်းစေသူတို့အာမိသနဲ့ပူဇော်တော်အထုဝန္တာရမမူတရားလေးဓမ္မတရားဓမ္မလေးအထုပြီးသေးလားဓမ္မနဲ့ပူဇော်ဓမ္မနဲ့တုံ့ပြန်ကျေးဇူးဆက်သွားပြီဓမ္မနဲ့ပူဇော်တော်အထုဝန္တာရမူကြသည်အဲမိမိတို့တွေတရားဓမ္မအထုနေကြသည်ဘုရားအကျဉ်းနဲ့ဆုံးနည်းနဲ့ကျေးဇူးဆက်သောအလုတ်ကိုအထုံနေကြပေတယ်လို့ဘယ်လိုသဘောပေါက်ထားကြပါ့မလဲငါတို့ဝိပဿနာလို့အထုံနေရခြင်းသည်ဘုရားကိုယ်တော်မြတ်အကျဉ်းနှုံးဖြစ်တဲ့ကျေးဇူးဆက်ခြင်းအပြင်ပူဇော်ခွင့်ရနေပြီလို့ကြိုးစားပေးကြပါ့မလဲသဘောကပေါက်ကြလားတွေ့ဒီတုံးလဘတရား၅မျိုးနဲ့ဝေဖန်လဲတော့လဲဘုရားတို့ဘယ်တခုချိုးရင်းတဲ့ပုဂ္ဂိုလ်ပါပါသလဲဘုရားဘာနာကိုကြုံကြပါဗလားသစ္စာတဲ့ဟောကြားဆုံးမှတ်တဲ့ဆရာကောင်းဥပန်နေတဲ့တော့တွေ့ကြပါဗလားကောင်းတတ်တဲ့ညာနဲ့ပြည့်စုံနေကြပါဗလားမိဘသနာအားထုတ်နေကြပါဗလားအဲဒါပြည့်စုံနေပြီဒါတော့ခမဲတို့တရားလုံးအားထုတ်နေဒါဖရာအကျဉ်းသူစနေတာပဲဆရာကျေးဇူးရှင်ဆရာတော်ဘယ်အကျဉ်းသူစနေတာပဲခုဆရာရင်သမားရင်လည်းကျေးဇူးစနေတာပဲဘယ်လိုမေးဒါပါဒါကအင်္ဂုတ္တမှာဘုရားကိုယ်တော်မြတ်ဟောတော်မူတဲ့ဒုံလဘ၅မျိုးဒုံလဘ၅ပါးတစ်မျိုးလို့အောက်မေးဒါပါဒီနည်းပြုတ်တရားလေးမပြောခင်နည်းနည်းတိတိတိတဲ့လေးပြောကြအောင်เนาะအဲ့တော့သေပေါက်သေပေါက်မှာအကျိုးပေးတယ်ဆိုတာတွေကဘဝခန္ဓာအကျိုးပေးဆိုတော့ကဂရုကံရှိရင်ဂရုကံအကျိုးပေးသည်ဂရုကံကပင်စံအနရကံကိုခေါ်เนาะဟိုလောကုတ္တရာဘက်ကတော့မဲကုဇံကုသူတွေပါလေမဲကုသူဖုန်ကုသူတွေပေါ့အဲ့ဒါလည်းခမဲကျိုးရှိမှမရှိပဲကိုအဲ့တော့မကောင်းတဲ့ဘက်ကကျတော့ပင်စံအနရကံကြီးပေါ့အမိတတကံအဖတတကံယန္တတကံပြာသွေးသေးညောင်ပြုတ်တဲ့ကံတန်ခါသိမ့်ခွဲတဲ့ကံပေါ့ဟုတ်ပလားဒီထဲမှာဘယ်သူမှမရှိပါဘူးအဲ့တော့ဂရုကံရှင်ဂရုကံအကျိုးပေးသည်ဂရုကံမင်းရဲ့အာတန်ကံအကျိုးပေးသည်အာတန်ကံအာတန်ကံသေဘသေဘမှာကပ်ပြီးတော့ထားမြောက်တဲ့ကံအာတန်ကံဟုတ်ပလားအဲ့တော့အင်းအားတော့မကြည့်ဘူးဒါမှမဟုတ် तू ကသေဘသေဘမှာကပ်ပြီးတော့ထားမြောက်တဲ့ကံတော့ဒုတိယဘောနဲ့အနည်းဆုံးကပ်ပြီးတော့ထားမြောက်တဲ့ကံဒါမှ तू ကအခွင့်သားပြီးတော့ဒုတိယဘဝမှာပဋိသန္ဓေကြိုးပေးသည်အဲ့ဒါအာတန်ကံအာတန်ကံမရှိရင်အာစိဏကံကြိုးပေးသည်နိညာပပြတ်လက်ကြအထုရတဲ့ကံအာစိဏကံအာစိဏကံဒါပေခမရတို့အများကြီးတောင်းဘုံညာမတိုက်တွန်းပါဘူးဟုတ်ပလားအနည်းဆုံးပြန်မနဲ့အယထတစ်ချိန်ညအယဝန်တစ်ချိန်တည့်ရက်နောက်နှစ်ချိန်မြောက်လောက်အချိန်မမှန်ထားရအချိန်မပြည့်အာစိဏကံမြောက်တဲ့ကြောင်းဝိပဿနာတရားအထုထားပါမှာနေတော့လေဝိပဿနာအာစိဏကံဟုတ်လားသေဘသေဘရောက်တော့လေဝိပဿနာအာသနကံဒီပြင်းလေဝိပဿနာအာသနကံဆိုကျေးဇူးပြု၍ဂတိမားရင်မှာကာကွယ်ပြီးတော့ခင်ဗျားတို့စောင့်ကြောက်သွားမည်ဘယ်လိုမေးဒါပါဓမ္မဟောတယ်ရက်ခတိဓမ္မသာတယ်ဆိုတာတရားကအထုံမှာတရားကပြန်စောင့်ကြောက်သွားမှာပါပဲစောင့်နေပြည်သူဝင်လို့တရားကပြန်စောင့်ကြောက်သွားမှာပါပဲဘယ်လိုမေးဒါပါအဲ့တော့ဂရုကံရှင်ဂရုကံကြိုးပေးမယ်ဂရုကံမရှိပါဘူးဘယ်သူမှမရှိပါဘူးနောက်ကအာသနကံအရေးကြီးတယ်เออเทพบทเทวมาคาโดกุตุโตซ้อไปแล้วบวชนี่คงชุ่มเนมากูกุตุเนี่ยมาแลดีวิปัสสนาอลุกอ่ะญาณตัปเปมหากุตุจีตามังกุตุหมดมหากุตุเออเนี่ยญาณเมเปเล่จิอัธุเตอาสินวิปัสสนาอาสินกานะชื่อนี่แม้โซยิงวิปัสสนาอาสินกานี้เป็นเทพบทเทวยาโดดวิปัสสนาอาสินกาผิดตัวจี้ๆผิดมาเอไอ้ตัวเจ้าโนซาละไม่ได้อ่ะเปียวโลนับปีนาเวียนมายောက်ไปซาละอลุกเล่ชื่อเนี่ยโดกนี่คงชุ่มดาผิดด้วยตลอดบันตีตัวมั้ยမနေ့ကဓာတ်ပြီမှာသောတပန်ဒီနေနဲ့သုံးထာနာပြောခဲ့ပြီနော်မှန်ပါပါဘုရားတပည့်ဂရုကံရှင်ဂရုကံကြိုးပင်းပြီဂရုကံမရှိအာတန်ကံကြိုးပင်းပြီအာတန်ကံမရှိအာသိန်ကံကြိုးပင်းပြီဒီလိုမေးတာပါအဲ့တော့အာသိန်ကံမရှိရင်ကတ္တတာကံအဲ့ဒါကဘဝဘဝသံသရာကဟုတ်ပလားပြုဘူးပြုတဲ့ကုသိုလ်ကံနဲ့အကုသိုလ်ကံတွေအလင်းသင်းတဲ့ဘဝမှာခွင့်သာလို့ဝင်ကြိုးပင်းနေတဲ့ကံတွေကိုတေချာပေါက်တော့မယူသို့သောအဟောတိကံလည်းဖြစ်မသွားဘူးအလင်းသွေးကိုအကျိုးပေးတတ်တဲ့ကံဤဒါမှခမဲကျွတ်တွေတွေအပေကံကျွေးတွေတင်ရှင်နန္ဒဆိုတာအဲ့ဒီကတ္တတာကံကိုဆိုသည်ဒီလိုမိထားပါအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့တပြိုးပြိုးကြံသွားပြန်ပြီ
အဲ့တော့ကန္တကမှာတဲ့ဘေကံမျိုးပဲပြည်သည်ဒီကုသကမပြည်သည်အကုသကမပြည်သည်ဇောခဏတဲ့ဝိပန်ကျိုးပင်းဆိုအောင်မိတာပါဇောခဏပထမဇောထိဋ္ဌာဓမ္မဝေရဏိယကံလို့ခေါ်သည်ထိဋ္ဌာဓမ္မဝေရဏိယကံလို့ခေါ်သည်အနည်းတော်မြတ်ခေါနရအတွင်းခေါနလာအတွင်းခေါနနှစ်တွင်မသိကုတဲ့ကျိုးပရတဲ့ကံတည်တည်တောင်ကျိုးပင်းကိုမြန်ခေါ်သည်ကံအဲ့တော့အကြောင်းပြုပြီးတော့ကျိုးလိုရမုတ်ကိုဆရာတော်ဘုရားကြီးကဝိပဿနာပထမဇောတွေများပြားအောင်အထုတ်ကြပါစောင်းနေရေးဒီပထမဇောတွေကတောင်းယူတော့ဖြည့်ရှင်းသွားပါလိမ့်မယ်ဒီလိုမိထားပါအဲ့ဒါပထမဇောဒိဋ္ဌာဓမ္မဝေရဏိယကံမသိခင်ကြိုးပြရတဲ့ကံသိသီတော်ကြိုးပြကုန်မြဟောတိကံနောက်ကအလေဇောငါးချက်အဲ့ဒါပြီးမှပြောကြသို့နောက်တတ္တမဇောနောက်ဆုံးဇောသောဥပပိသဝေရဏိယကံဒုတိယဘဝမှာပဋိသင်္ဍေအကျိုးပေးရမယ်ကံအဲသူကတကံမဲ့ကြိုးပြရနော်ကုသိုလ်ကအခွင့်ပါလဲဟုတ်ပါလားကုသိုလ်တတ္တမဇောဥပပိသဝိရဏိယကံတကံမဲ့ကြိုးပေးသည်အကုသိုလ်ခွင့်တိုင်းလည်းဟုတ်ပါလားအကုသိုလ်တတ္တမဇောဥပပိသကံတကံမဲ့ကြိုးပေးသည်ဟုတ်ပါလားအဲ့တော့ကျန်တာတဲ့အကုန်ဟောဒီကံအဲ့တော့ခမဲ့ကြိုးတို့ဘုရားအကုသိုလ်တတ္တမဇောဥပပိသဝိရဏိယကံနဲ့ဟောဒီကံဖြစ်သွားတော့ဝမ်းသာစရာကြီးပေါ့ကုသိုလ်တတ္တမဇောဥပပိသဝိရဏိယကံနဲ့ဟောဒီကံဖြစ်ခါနော်နှမျောစရာကြီးပဲတကံမဲ့ကြိုးပေးရလားကိုဒါလို့ဒါပါဒါတွေဝေဖန်အမှန်ကြေပြန့်သွားမယ်နော်အလင်းတဲ့ကအခွင့်သားတဲ့ကတော့အကြောင်းညင်ရတဲ့ကတော့ရှင်းပြမှာပေါ့ဒီမှာအလေသောငါးချက်မကြံဘူးလားအဲ့ဒါအပရာပရိယဝေရဏိယကံ तू ကတော့ဟောဒီကံပြောထွန်းတာမရှိဘူးအခွင့်သားတဲ့ဘဝမှာအလင်းမျိုးလိုလိုက်ပြီးကြိုးပေးနေတဲ့ကံဟောဒီကံပြောထွန်းတာမရှိဘူးနှိပ်ပါမရောမချင်းအလင်းမျက်နဲ့ဘဝမှာအခွင့်သားလိုလိုက်ကြိုးပေးနေတဲ့ကံတဲ့ခဲကျွတဲ့တူတွေတိဟုတရတယောက်တယောက်မှာအပေမှာခန္ဓာနဲ့ပြည့်တဲ့ဆရာကံကျွတွေသင်္ချေနနာရှိတယ်ဆိုတာအဲ့ဒီအလေသောငါးချက်ကိုဆိုသည်အဲ့ဒါအပရာပရိယဝေရဏိယကံလို့ခေါ်သည်ဒါလုံးမိထားပါဒါပေမဲ့သောသောပြောတဲ့ဂရုကံရှင်ဂရုကံကြိုးပင်းမယ်ဂရုကံမရှင်အာသနကံကြိုးပင်းမယ်အာသနကံမရှင်အာသနကံကြိုးပင်းအာသနကံမရှင်ကတ္တတာအဲ့ဒီအလေသောငါးချက်ကိုဆိုသည်ဒါလုံးပေါက်ထားပါရှင်းပါရှင်းကြလားအဲဒါခဏကံနဲ့ပတ်သက်ပြီလားနည်းနည်းအကျိုးပေးဖို့ဘုန်းကြီးတို့ဝေဖန်ပြလို့အောင်မိထားပါကဲဒီဒီပြုတ်တဲ့တရားလေးပြောကြအောင်လို့နော်ဒါနည်းနည်းလေးတော့မြင်သွားတော့ပါပြီညကဆဲကိုတော်တော်ပြည့်စုံကြိုးစားပြီးတော့မှစဉ်းစားပြီးတော့မှခင်ဗျားတို့ဟောပေးနေရတယ်ကံနဲ့ပတ်သက်ပြီးတော့လက်တပ်ရာဒီဥစ္စာတွေဖြုတ်ပေးခြင်းသေးတယ်။နောက်လူဝင်စားပြဿနာပါတွေလည်းရှင်းပေးခြင်းသေးတယ်။အဲတော့နောက်ကဘုရားအစီလကကပ္ပတ္တပါနဲ့မြတ်စွာဘုရားအမေးဖြေနဲ့ပတ်သက်ပြီးတော့လည်းရှင်းပေးခြင်းသေးတယ်။နောက်နီးလေးမျိုးတွေလည်းဒိဋ္ဌိဖြုတ်ပေးကြတယ်ကြံနေသေးတယ်။ဘုရားမှာဟောစရာတွေများတယ်ရက်ကဆယ်ရက်တည်းဆိုတော့တရက်မှ၂ချိန်နဲ့ဆိုတော့သို့တော့ခုဟောပြီးတော့ခင်ဗျားတို့သဘောပေါက်နေပြီဆိုရင်အတော်တော့လုံလောက်နေပြီလို့အောင်မေးထားပါတို့တို့ရကောင်းတရားဆိုတော့ကတိဝင်ရလေတိရလေလေကျေးဇူးများလေလေကိုတိရလေလေကျေးဇူးများလေလေဒီဖရာအသည့်တွေကိုတိဝင်ရတာကိုဒီလိုပေါက်ထားပါဒါပေခန္ဓာဖြစ်တယ်လို့အမိရတယ်စဝိုင်းဒေသနာတော်ကြီးအာရုံစိုက်ပေးကြပါအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတယ်လေဟုတ်ပြီဟောဒီခန္ဓာငါးပါးယုံနာတရားယူဩဒနာတာသိတတ်တဲ့ဖြစ်တတ်ပြတဲ့ဒုက္ခသစ္စာဘာလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရင်ပါတွေအားတို့ဘာလေပြည့်ပြည့်မှုသင်္ခါရအာတုသည်ပြည့်ပြည့်မှုသင်္ခါရပါကြောင့်အာတုပါလေဒါသစ္စာမသိတဲ့အဝိဇ္ဇာရှင်ပြည့်ပြည့်မှုသင်္ခါရအာတုသည်ကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရနောက်ကသင်္ခါရအာတုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနာတဲ့ဘဲတော်ကြောင့်ကျိုးပေးရပါလေပြည့်ပြည့်မှုသင်္ခါရအာတုလိုပြည့်ပြည့်မှုသင်္ခါရပါကြောင့်အာတုပါလေဒါသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမေခွန်းလေးတွေဖြစ်ပါခန္ဓာ၅ပါးယုံနာတဲ့တည်တရားပြန်ပါကဖန်တင်ရလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့ဒီတကုရှင်တွေကဖန်တင်ရလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတရားစီအလိုလိုပေါ်လာသလားဝိသသင်္ခါရကဖြစ်သေးတယ်လားဝိသသင်္ခါရဖြစ်သေးပါဘူးခန္ဓာငါးပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ဒီဘယ်သူတွေပါလဲဝိသ
အဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတယ်လဲတဲ့အကြောင်းမှပါလေဖြစ်ခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာစင်ပါလေဝိဇိကိစ္စာစင်ဒီတန်ပြဖြစ်သည်ဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ငါသူဘာတို့လားခန္ဓာငါးပါလားအဝိဇ္ဇာသင်္ခါရကဖြစ်စီတာယောက်ျားမိန်းမတို့လားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ပုဂ္ဂိုလ်တ attva တို့လားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ၅သုတ္တဝါပါပါသလားပါပါဘုရားခန္ဓာဖြစ်ကြတယ်မှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမ၅သုတ္တဝါမပါလားဘောကြတော့ဗာတိတိပြောခန္ဓာဖြစ်ကြောင်းညာရှင်ကတော့ဗာစင်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာပြေကျုပ်နားလေရာသည်ဘာပြောရေးဘာစင်နေပါလေတက်ကာရတိလည်းပြုတ်တဲ့ဝီစီကိစ္စလည်းစင်တဲ့သို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလလိုအလုပ်ခဲ့ကြပါလေအကျိုးတရားတွေလားအကြောင်းတရားတွေလားဖြစ်လုံးလေပြီးသောတိတ်ကာလတော့ဝိဇာသင်္ခါရတို့တော့အတိတ်ကြောင့်တရားနဲ့အတိတ်ကြောင့်တရားနှစ်ပါးအထုကတဲ့အောက်ခန္ဓာငါးပါးတော့ခုဘယ်ရောက်သွားပါလဲထုတ်ပြခဲ့ပြီ၊ကွယ်လွန်ခဲ့ပြီ၊တည်ကြည်ခဲ့ပြီ၊ခံမြဲလို့လားမခံမြဲလို့လားမခံမြဲပါဘူး။မခံမြဲတဲ့သဘောကြီးလို့အတိတ်ကြောင့်တရားနှစ်ပါးအထုကအဟောက်ခန္ဓာ၅ပါးထုတ်ပြကွယ်လွန်တည်ကြည်ခဲ့တဲ့သဘောကြရင်ခိုင်နေမြဲတယ်လို့ယူမာတဲ့ပါဠိတိပြောမလဲ။တတ္တတာဒိဋ္ဌိပြုတ်သည်သို့သောအဟောက်ခန္ဓာ၅ပါးသည်မခံမြဲတဲ့သဘောကြီးလို့ထုတ်ပြကွယ်လွန်တည်ကြည်ခဲ့ရညာတော့လေတည်ပြီးတော့ပြတ်ထွားသွားပါလား။သူ့ထုတ်ပြသေဘောဝင်သွားတယ်နမသူနဲ့အလားတူနောက်တော့အသိခန္ဓာထင်ရပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရတို့သောအကြောင်းမျိုးစေအပြင်ကျေးဇူးပြုထားကြသေးသလားဟဲ့တည်ပြီးတော့ပြတ်ထွားသွားတာမဟုတ်လားသဘောကြညင်တည်ရင်ပြတ်တာပါဘလို့ယူမတဲ့ပါဠိတိပြောမလဲဟုတ်စေတာတည်းဒီပြုတ်တယ်ဒါအကြောင်းခန္ဓာအဟောက်ခန္ဓာအတိတ်ခန္ဓာအပြတ်ခန္ဓာဘက်ကနေဒိဋ္ဌိပြုတ်ပြတယ်နီးလောင်းဝေထားပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့မြတ်တူနေကြပါလိမ့်ဗျာဒီယခုပြည့်တဲ့ပြိဿဘာကလည်းမှာပြိဿဘာကျုပ်တော်လာဖြစ်နေအတုနည်းရတဲ့အသိခန္ဓာ၅ပါးရလေအလိုလိုပေါ်လာသလားချုပ်ပြက်ကိုယ်လုံးလည်းပြီးပြီအဟောခန္ဓာ၅ပါးရအကြောင်းမကင်းသောအပြင်ပေါ်ရတဲ့ဂျူတရားတွေလားအကြောင်းမကင်းသောအပြင်ပေါ်ရတဲ့ဂျူတရားပါဗျာပြည့်ကိုယ်လုံးလည်းပြီးပြီအဟောခန္ဓာ၅ပါးနဲ့ပြိဿဘာကလည်းမှာအတုနည်းရတဲ့အသိခန္ဓာ၅ပါးတို့သည်ကြောင်းကျိုးအပြင်ပြတ်နေသလားကြောင်းကျိုးအပြင်ဆက်နေသလားကြောင်းကျိုးဆက်နေသောဘောကြိုင်ကြောင်းကျိုးပြတ်တာပါဘလို့ယူမတဲ့ဗာတိတိပြောမလဲအုတ်စရာဒီပြုတ်တယ်သို့သောပိစုပန်ကာလမှာအတူနေကြတဲ့အသိခန္ဓာနောက်ကိုတော့ချုပ်ပြက်ကိုယ်လုံးဝပြည့်ဖြစ်တဲ့အဟောင်းခန္ဓာ၅ပါးသည်တဇုတတိတတုတတိတပိုင်းတစတမုံတမွာလိုက်လာနိုင်ပါသလားလိုက်လာနိုင်ပါဘူးခုလာနိုင်ပါသလားခုလာနိုင်ပါဘူးရွှေ့လာနိုင်ပါသလားရွှေ့လာနိုင်ပါဘူးပြောင်းလာနိုင်ပါသလားပြောင်းလာနိုင်ပါဘူးအသိခန္ဓာတို့ဘယ်အဟောင်းခန္ဓာမှာမလိုက်ပါနိုင်တဲ့သဘောကြရင်ခန္ဓာလိုက်နေပါပဲလို့ယူမတဲ့ဗာဒိတိပြောမလဲသတ္တတာဒီဒီပြုသည်ဘေဘဝဘေကာလဘေဘဝဘေကာလဘေခန္ဓာရဲ့မှာမှာပုဂ္ဂိုလ်တ attva မှာပါတော့ဘောကြရင်တက္ကာဒီဒီအဟောင်းခန္ဓာမခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြက်သေးဘဝဝင်ကြတာသဘောကြရင်သတ္တတာဒီဒီပြုသည်အကြောင်းမပြတ်လို့အကျိုးပဲအတိတ်ခန္ဓာတင်ကြပေါ်နေတဲ့သဘောကြရင်အဖြစ်ကိုသဘောကြတော့ဘာဒီဒီပြုမပြတ်လို့ဖြစ်ရတာကိုအပြက်ကိုသဘောကြတော့ဘာဒီဒီပြုမမြဲလို့ပြရတာကိုဘယ်ဖြစ်ဖြစ်တယ်မှမပုဂ္ဂိုလ်တ attva မှာပါတော်သွားကြဗာဒီဒီပြောအဲဒါပြည်စုံလုံးလုံးသောသုလာတော်တပါညာနုညာမြတ်ကလေးလို့အောင်မိထားပါအခင်ချင်းလေးပြန်တော့ဆင်းလိုက်ကြအောင်နော်ဒါဝိဇ္ဇာသင်္ခါရအတိတ်ကြောင့်တရားနှစ်ပါးပေါ့ဒါကချုပ်ပြခဲ့တဲ့အဟောင်းခန္ဓာ၅ပါးပေါ့စိတ်စီလူသိယုတ်တွေပေါ့ဒါပဋ္ဌာန်းလို့ပြောလို့ကောင်းလို့ဘုညာစိတ်စီသိယုတ်နဲ့ပြောတာအဟောင်းခန္ဓာ၅ပါးပါပဲအဲဒါကအသိပေါ်လာတဲ့ဟိုခန္ဓာ၅ပါးပေါ့အသိခါလာပေါ်လာခန္ဓာ၅ပါးဆိုတော့ဟိုစိတ်ရယ်စေတသိက်ရယ်ရုပ်တွေပါပဲဒါကချုပ်ခဲ့ပြီဆိုတော့ဘုန်းကြီးဘယ်လိုမှောက်ပြထားတယ်ဒါကဖြစ်လာတယ်ဆိုတော့ဘယ်လိုပြက်လက်ပြထားတယ်ဘယ်လိုမိဒါပါဒါမှဘဝအကူးကြောင်းနဲ့ပတ်သက်ရင်ဘုရားပါသဖြင့်ဖြစ်ရကဒိဋ္ဌိတွေအတော်ဖြစ်ကြတယ်နော်ဤသံပဇာတဲ့ကရုကထဲထားတို့ဤသံတချို့မသေးခင်ဒီကံဒီမှာဖြစ်ထက်တာရှိသေးတယ်ဘုမဝိရဏမမရှိမစသေပေါက်သေးအောင်မသေမင်းနဲ့သိခင်းနေရတဲ့အခါကြီးကိုဒီပတ်တဲ့ကြတဲ့ဂရုကထဲတော့ပမလူကဖယ်ရှားဖယ်ပစ်နိုင်တယ်လည်းမဟုတ်ပြောနိုင်တယ်လည်းမဟုတ်တော့ဘူးအတော်ဒုက္ခပေးတဲ့ဟာတွေဒီလူတွေဒါတွေကမဖြစ်တဲ့အမျိုးတွေပေါ့ဒီဂရုကပါမဟိုတုတ်တန်ကလက်ခံမှလည်းမဟုတ်ဘူးဒီလူတွေအဲ့တော့
ဘဝခန္ဓာအကူပြောင်းဆိုတော့ကဒီတစ္ဆာတရားမျိုးဒီပရိသုမတရားမျိုးမှာသဘောမပေါက်ရင်ဒိဋ္ဌိကဘယ်သူမှမလွတ်ကြဘူးတလူတွေအဲ့တော့ဟိုတေသူရဲ့ခေါင်းရင်းမတွေကထမင်းပွဲလေးထမင်းပကံများလေးပြင်းပြီးတော့ကျွေထားတာတို့ကိုမြင်ရတာလည်းမဟုတ်ဘူးဒါတွေကမလွတ်ကောင်းတဲ့အလုပ်တွေသူကြိုက်တဲ့တော့ကော်ဖီလေးကော်ဖီကွက်လေးချပေးထားတာတို့တလူတွေမလွတ်သိမှုပေါ့လေနောက်တကဟိုတုတ်တန်ကိုတကတဲ့ဟိုတော့တွေပါကြတော့အိမ်မောနေပြီးတော့ဟိုဒီရဟိုဒီအတူကချသွားရင်ဒီဝင်းတကားဘောက်မှာဂျီအိုးတွေပါလေပေါက်ခွဲတာလေဒီလိုဒီဥသာခွဲတယ်လေဥသာခွဲတာလေဒီလိုဒီဒါဒိဋ္ဌိအယူတွေကြီးတွေပဲမလုကောင်းတဲ့အလုပ်တွေကြီးတွေပဲတော့ခြေမလဲမဒါကျူပူတော့မှဟိုဂျိုးလေးနဲ့ချီပေးထားတာတို့ကျို့မိဟိုသဘင်လေးနဲ့ချီထားတာတို့ဒါဒိဋ္ဌိဖြစ်တဲ့အယူတွေတော့ဗုဒ္ဓဘာသာပင်ဖြစ်တဲ့ငါသာတိပေါ့တိဝါမှာဒိဋ္ဌိယူတွေကနည်းနည်းဖြစ်တာမဟုတ်ဘူးတို့ပဋိသတ်သမတရားခန္ဓာဖြစ်တဲ့ဆိုပဋိသတ်သမတရားနားလည်တဲ့နီးမှလွဲပြီးတော့လဲဒိဋ္ဌိပြုံနေနေသေးတာခြားမရှိဘူးဒီခေတ်တို့ပဋိသတ်သမတရားနားလည်ရနားမလည်လို့မဖြစ်ဘူးနားမလည်ရင်ဒိဋ္ဌိအယူတွေကမိုးမွန်းနေတာမိုးမွန်းတဲ့အယူတွေငါတို့တွေဘာဖြစ်လို့နားမလည်ကသံသနာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့တယ်မှာဘာဖြစ်လို့အပဲလေးပါးမှာအမြင့်နဲ့အင်္ဂါတွေဘာအနေကြခဲ့ပါလိမ့်မလဲဒိဋ္ဌိတွေဖြစ်ခဲ့ကြလို့အပဲလေးပါးကအယူမကတွန်းချလာဒီလိုမိတာပါအယူမကသုခရိကိုရောက်တယ်အယူမကအပေလေးပါတွန့်ချတဲ့တရားတွေဟိုအာဟုသူကအပေလေးပါဓာတ်ရချတော့မှန်းတယ်သို့သော်အဲ့ဒီအာဟုသူတရားတွေကဘယ်သူအုပ်ချုပ်တာဘယ်သူခေါင်းဆောင်တယ်ဒိဋ္ဌိကခေါင်းဆောင်နေတာဒီလိုမိတာပါဒါမှမဟုတ်သာနာရင်းသာသာနာရင်းခါကာလမှာဗုဒ္ဓဘာသာမြူးစင်ရွယ်စီဖြစ်ရတယ်တန်ဖိုးနံပါတ်1ဒိဋ္ဌိပြုတ်ဖို့နံပါတ်2လည်းဒိဋ္ဌိပြုတ်ဖို့နံပါတ်3လည်းဒိဋ္ဌိပြုတ်ဖို့ဒိဋ္ဌိပြုတ်ခြင်းနဲ့ဒိဋ္ဌိပြုတ်နေနေစီရတယ်ခန္ဓာပရိသတ်မှာတရားနားလည်တယ်ညီမလေးအချမ်းမကြီးတော့ခန္ဓာဖြစ်တယ်လို့အမြဲတည်းပြိဿမတရားယူခဲ့လို့သဘောပေါက်ရှင်းပြနေတဲ့သဘောဒီလိုနားလည်တာပါအဲ့တော့ပြိဿမတရားနှမနားမလဲဒိဋ္ဌိကဖြစ်လိုက်ကြတာဟုတ်ပလားဒါမို့ပုထုဇဉ်မှကဒိဋ္ဌိပြုတ်တယ်လို့မရှိဘူးလူပုထုဇဉ်လည်းဒိဋ္ဌိကောင်းနေပဲဒိဋ္ဌိကောင်းရင်ဘဝနဲ့မှာအပေမီးတွေဟုံးတောက်နေတာမသိကြလို့လားအပူကောင်းနေနတ်ဖြစ်ပြီလေဒိဋ္ဌိမပြုတ်တဲ့နတ်တွေဆိုရင်ဘဝနဲ့မှာအပေမီးကဟုံးတောက်နေတာကျမပြီတက်ပြီးတော့နေသွားဘူးညာလဲအပဲ1နဲ့မှာအပဲမြဟုံးတောက်နေတာဒီလိုမိဒါပါဒါမှမဟုတ်30ပုံကပုရုသင်ဆိုတော့ကအပဲဝေယံပြေးတွေအပဲဝေယံပြေးတွေတက်တယ်လို့ရာဇဝဘေးပြေးလို့မလိုဘူးဆိုတော့မှသူများနဲ့ဒီနိုင်ငံမှာရာဇဝမကြည့်လို့သူများတခြားနိုင်ငံပြောင်းနေဒုက္ခရှိသေးတယ်အပဲဝေယံပြေးရကြတော့တက်တယ်လို့ခင်ဗျားတို့ဘဝတက်နေပါကုသိုလ်ရှိန်ကိုရင်ကုသိုလ်လည်းဂုံတတ်တယ်ဂုံခန့်တတ်တယ်မျိုးနော်ကုသိုလ်ရှိန်ကိုရင်မဖယ်ရှားနိုင်တဲ့ဒိဋ္ဌိကအပေလေးပါဆွဲချမှာဒါပေမဲ့သန္တရခိင်းတယ်ဆိုတာမျိုးယိုးအပြင်အပေမျိုးယိုးတွေပဲတတိတေကျတွေဖြစ်လဲအပေမျိုးယိုးတွေပဲအပေဝေယံမြေတွေပဲအပေမျိုးကိုအပေဝေယံမြေလို့ဘုန်းကြီးကသုံးလိုက်တယ်နတ်ဖြစ်တော့လဲအပေဝေယံမြေတွေပဲအပေမျိုးယိုးတွေပဲမြန်မာပြည်ပြန်လဲအပေမျိုးတွေပဲအပေဝေယံမြေတွေပဲခမကျူဖြစ်ဘူးလားပါပြီနတ်လည်းဖြစ်ဘူးလားပါပြီမြန်မာလည်းဖြစ်ဘူးလားပါပြီသို့သောဘာဖြစ်လို့အပေမျက်ဆောင်တို့မလို့ကြသေးဒိဋ္ဌိဖြုတ်တဲ့ညာတစ်ခါမှမရဘူးလို့ပေါ့ခုရနေကြပါပြီခမတို့ဘုံညာချင်းမြင့်နေပါပြီဟုတ်ပလားဒါမှမနေ့ကသုလာသောတပညာနေဆိုရင်မနေ့ကပြောတဲ့သောတာနိဂုတသုံးနဲ့အမတအားခုဘောကောင်းတယ်နော်တစ္ဆာတဲ့လဲနာကြပါနှုတ်တဲ့လဲရပါသေးဘာဖြစ်လို့အကြောင်းပြအကြောင်းထောက်ပြန်တွန်းပေးတယ်ထင်တယ်လဲနှုတ်တဲ့ရသေးခြင်းလို့သူတော်မိဒါပါအမတအာမခံရှိတဲ့တရားလေးတစ္ဆာတဲ့လဲနာကြပါနှုတ်တဲ့လဲရပါသေးနှလုံးသွင်းလဲမာမာသေးဒိဋ္ဌိလဲပြုတ်ပါသေးအင်္ဂါ၄ချက်သုံးမယ်လေဒါပြိတ္တမတရားနားလေခန္ဓာဖြစ်စဉ်သဘောပေါက်မယ်ဒီ၄ချက်ကပြည့်စုံနေတာပဲမှန်ပါဗျာဒါလို့နားလေထားပါဒါပေမဲ့ခဲတို့ဘဝအကူပြောင်းနဲ့ပတ်သက်လာရင်ဒိဋ္ဌိကအမတန်ဖြစ်တဲ့အမျိုးတွေအဲ့တော့ခန္ဓာကြီးရတဲ့အဲ့ဒီဘေးမှာကင်းလွတ်အောင်လို့ဘုန်းကြီးကခန္ဓာပြိတ္တသုံးမကိုဟုတ်ပလားနှီးမျိုးစုံနဲ့ရှင်းပြလို့သဘောပေါက်ထားပါအဲ့ဒါနဲ့ပတ်သက်ပြီးဒီကလာဟိုလူဝင်သားပြဿနာပဲအရင်ပြောကြစို့နော်ဟိုနီလေးမျိုးတွေပါလေနောက်မှပြောကြစို့နီလေးမျိုးတွေပြောဖို့ကြံသေးတယ်နောက်ပါလဲဟိုကံကံနဲ့ပတ်သက်ပြီးတော့မှသစ္စာတည်းဥစ္စာတွေဖြုတ်ပေးဖို့လည်းကြံသေးတယ်နောက်ဟိုဘုရားဆရာတော်ကြီးဟောတဲ့တာတိယံဥပမာပြနေလဲဝิญဉ္ဇမလိုက်ပုံနဲ့ပတ်သက်လို့ရှင်းပြဖို့လိုသေးတယ်နောက်ဘုရားနဲ့အသေးလကကသပအမေးဖြစ်နေလဲရှင်းပြဖို့လိုသေးတယ်ဒီဒီပြုတ်တွေအများကြီးပဲဒီလိုတွေသို့တော့ခင်ဗျားတို့ခုရှင်းပြပြီးတဲ့လောက်သဘောပေါက်ပြီဆိုလို့ချင်းအပေလေးပါးပြတော့စေနေရပြီလို့သဘောပေါက်တာပါအဲ့တော့
လူဝင်သားပတ်လူဝင်သားပြဿနာနဲ့ပတ်သက်လို့လူဝင်သားဆိုတာကခမဲကျူတွေတဘွားတဘွားဝင်သားလာတဲ့ပုံကိုယ်တွေပဲသို့သောဘာဖြစ်လို့ပြန်ပြီးတဲ့ကလာကိုယ်စီဘယ်ဘွားကလာဆိုမသိနိုင်ကြတော့ဇာတိတရညာမရလို့တဲ့လူဝင်သားကဇာတိတရအတိတ်လာရာဇာတိပြန်လည်အောက်မင်းနေတဲ့ညာဇာတိတရညာမိမိရဲ့လာလာခဲ့ရအတိတ်ဘွားကိုပြန်လည်အောက်မင်းနေတဲ့ညာဇာတိတရညာအဲ့ဇာတိတရညာရတဲ့ပုံကိုယ်တွေလူဝင်သားလို့ခေါ်စီတလူသဘောပေါက်တာပါအဲ့ဒါကတချို့မွေးရင်းကမှရတာလည်းရှိတယ်မွေးမွေးချင်းရတာလည်းရှိတယ်ချို့အရွယ်ကြီးမှအာရုံဟောင်းနဲ့တွေ့မှရတာလည်းရှိသည်ဒီလိုတွေချို့၄-၅နှစ်လောက်မှဟိုတခုလေအမှတ်ရပြီးတော့မှပြန်ရတာလည်းရှိသည်နီးမျိုးစုံဘောဒါဆူတော့နဲ့လည်းမဆိုင်ဘူးပေါ့ဟုတ်လားသူသူအကျိုးပေးတစ်မျိုးပေါ့လေဒီလိုတွေအဲ့တော့အဲ့ဒါကဇာတိတရညာနဲ့ပတ်သက်ပြီးကလားဟိုအမရဘုရားမာကလုံဆရာတော်ဘိတ်ဟောကြားတော်မူတဲ့ဟိုကိုလိုနီခေတ်ကအထုပ်ပတ်ဒီလေးပေါ့လေသူတို့တွေသူရိယသတင်းစာထဲမှာဘာလဲလို့ခေါ်ဆိုထားတယ်အဲ့ဒါဘာလဲဆိုတော့အင်္ဂလန်ကအင်္ဂလိပ်လူမျိုးလူငယ်လူရွယ်နှစ်ယောက်ပေါ့ဟိုလူမျိုးကာလာဘာလဲတွေပဲပြောပါဆိုမိဘလည်းပြည်သူပုံရတယ်ကဘာလှဲ့ပြီးတော့မှလဲပတ်နေကြတဲ့ပုဂ္ဂိုလ်နှစ်ယောက်ပေါ့တရက်တော့သူတို့နှစ်ယောက်ဟေ့တို့ဗမာပြည်သွားလေအောင်ကမရောက်ဘူးသေးဘူးအေးကောင်းသားပဲသွားကြသို့အဲ့တော့လေနေသလောက်ခင်မသားသေးပဲကိုပင်လေခုတင်မောနဲ့လာရတယ်ပေါ့အဲ့တော့ပင်လယ်ကူးတင်ပေါ်ဆိုင်တော့ဒီရန်ကုန်စိတ်ကမှာပဲဆိုင်တော့မှာပြည့်တည်မျိုးစုံနဲ့ရွှေတော်ကဘုရားကမိသည့်နိုင်ငံကြားသန်းဆိုရောက်ကြတဲ့နေရာကိုရောက်တော့အဲ့ဒီအင်္ဂလိပ်လူငယ်တစ်ယောက်တည်းကတယောက်ကအဲ့ဒီဇောင်းတဲ့နေရာရောက်တော့အဲ့ဒီဇောင်းထဲမှာတခါတယောက်ကလည်းယက်နေတယ်အဲ့ဒီခါလည်းမြင်ရောအင်္ဂလိပ်လူငယ်တယောက်ကဟင်မင်းငါဘာပါလားတန်ငါလူတတ်တဲ့ဇောင်းပဲငါအတွင်းပြည်တွေအင်္ဂူကဘုရားအောက်ကဟိုအေဟူကဖျားသီးလူတော်အမရှိတယ်ဒီသုံးခုမပြောတတ်တယ်မင်းငါသာပါလားဒါငါလူရတစောင်းပဲငါအတွင်းပြည်စီတွေအေဟူကဖျားသီးလူတော်အမရှိတယ်ဒီသုံးခုမပြောတတ်တယ်အဲ့တော့ဟိုသောကတစောင်းနဲ့မှရက်နေပုံကလည်းသူတို့ဖေတီတုံးကအတွင်းပြည်စီတွေအကုန်လုံးရှာလို့မရပဲကိုမတွေ့ပဲကိုအဲ့တော့မှဒီကလည်းအိမ်ပြန်မလာမှရှာကြည့်တော့သီးလူတော်အမဟုတ်တာဗောသူတို့ရှာမတွေ့တဲ့အတွင်းပြည်စီတွေအကုန်ပြန်ရတာဗောဒီတော့မှအဒီရတဲ့ဟောဒါငါလို့ဖေးပဲဟိုလည်းဒါငါမိသားစုပဲအဲတန်ရော့စင်ဖြစ်တော့မပြန်တော့ဘူးတဲ့မပြန်ရုံရိုးရုံမဟုတ်ဘူးကလည်းဂရုံတို့သင်္ကားဝုဒမကဘေးသင်္ကားရအနေသာယတာပညာပတ္တိအထနိဗ္ဗိတိဒုက္ခေဧတမကဝိတ္တရိယာဒီကမ္မထာနေပဲစီးပြန်ပြီးကလာဘဝနေကိုချုပ်သွားတယ်ဆိုပဲအဲ့တော့အင်္ဂလိပ်လူမျိုးကဟိုငါဗမာလူမျိုးဗမာပြည်မှာသုတိပြည့်ကျွေသေးလုံးတော့ဒီအင်္ဂလိပ်လူမျိုးဘာဖြစ်လို့သွားဖျားသလဲဥပဒံပါတယ်လေဟုတ်ကဲ့အကြောင်းတရားပြည့်စုံအောင်ပြောလို့ကယုံနာခန္ဓာကြီးကြောင့်မတနာချဲတယ်လို့မပြောခဲ့ဘူးလားဟုတ်ပါဘူးဒီယုံနာခန္ဓာကြီးဒီဟုတ်ပါလားဒုက္ခသစ္စာဘာလို့မသိကြတာကတော့အဝိဇ္ဇာရအောင်ကြိုးစားကြတာကကုသိုလ်သင်္ခါရခမဲကျေတို့လူခန္ဓာနဲ့ပြောရင်လေကုသိုလ်သင်္ခါရဟုတ်လားလိုချင်တာကတဏှာမရမနေတာဥပါဒံဟုတ်လားကံသုံးပါးထားပြောင်ကြိုးစားကြတာကကာမဘဝဒါအကြောင်းချင်းငါးပါးပြည့်စုံကြိုးစားကြတော့အကျိုးငါးပါးရမနေကြဘူးလားရပါဘူးအဲ့တော့တူရပေါက်လို့တော့ဟုတ်လားသင်္ခါရနဲ့ကာမဘဝကကံသင်္ခါရတူလို့ပေါင်းလို့တော့ကံသင်္ခါရတဏှာနဲ့ဥပါဒံကအမှုနဲ့အရင်အသေးနဲ့ကြီးတရက်ကလောဘတစ်လုံးနဲ့ပဲတဲ့ယုံနာခန္ဓာဖြစ်ကြောင့်မှတဏှာချဲလေသည်မပြောခဲ့ဘူးလားဟုတ်ပါဘူးဒါဖြင့်ဒီမှာဗမာပြည်ကဗမာလူမျိုးကဒီမှာဗမာပြည်မှာသုတိပြည်မှာတိတနာဥပါဒံအလိုကြဟိုမှာအင်္ဂလိပ်လူမျိုးသွားဖြစ်ရသည်ဟုတ်ပါလားအဲ့တော့ဘာဖြစ်လဲဆိုတော့အင်္ဂလိပ်ကအုပ်ချုပ်ထားတဲ့အချိန်ကိုအုပ်ချုပ်နေတဲ့အချိန်ဆိုအဲ့တုန်းကသူကနှိမ့်နေဟိုနှိမ့်နေချိုးချိုးပေါ့လေအဲ့တော့ဗမာတွေကိုခေါ်ရင်အင်္ဂလိပ်တွေကလူကလေးတဲ့ဟုတ်ပါလားဗမာတွေသူတို့ကသခင်လို့ပြန်ခေါ်ရတယ်ဒီလူကိုအဲ့တော့ဒီမှာအင်္ဂလိပ်လူမျိုးအထင်ကြီးခံနေရတဲ့အခါအင်္ဂလိပ်လူမျိုးဖြစ်ကျင်တဲ့အသာရှိပင်မှာဘောအထင်ကြီးခံတဲ့လူမျိုးဖြစ်နေတာကိုဟိုဒီမှာတဇောင်းကုသိုလ်ရလည်းရှိထားတော့တဇောင်းကုသိုလ်ရပုံညာပိတ္တခါတဲ့တဇောင်းကုသိုလ်လည်းရှိထားတော့ဟုတ်ဘူးလားဒီဘမှာတထေးပဲပြောကြပါလေတဇောင်းကြီးတော်ကလူထားနေမှာရွှေတေကုံလိုရွှေတေကုံဘုရားလိုအဓိကနေရာကြီးမှာတဇောင်းတစ်ခုထီထီမှမှလူထားနိုင်ပြီဆိုတော့ကဒီပုဂ္ဂိုလ်ဒါထိုက်တယ်လို့တော့ချမ်းသာတယ်ဆိုတော့ယုံကြည်တတ်တယ်အဲ့တော့ဒီမှာတဇောင်းကုသိုလ်ကြရှိတာတဲ့အင်္ဂလိပ်ဖြစ်ခြင်းနဲ့အင်္ဂလိပ်လူမျိုးဖြစ်နေဒီမှာတဏှာဥပါဒံကလည်းရှိနေတယ်သူဆိုအင်္ဂလိပ်လူမျိုးလည်းသိရမယ်ခန္ဓာတွေပဲအ
သိရမယ့်ခန္ဓာလို့မသိကြတာကဝိသအင်္ဂလိပ်လိုမျိုးဖြစ်ချင်တာကတဏ္ဍာဟုတ်ပလားအဲ့တော့ဖြစ်အောင်အထုတ်ကြတာကပုံညာပိသင်္ခါရတကောင်းကုသိုလ်ကြီးပုံညာပိသင်္ခါရဒါပေဒီကဗမာလူမျိုးကသုတိဒီအကြောင်းကြောင့်ဒီအကြောင်းကြောင့်မို့ဟောအင်္ဂလိပ်လူမျိုးဇာတိဒီကဗမာလူမျိုးကသိပြီးတော့မှအင်္ဂလိပ်လူမျိုးသွားဖြစ်တယ်လို့အယူမရှိနဲ့ဗမာလူမျိုးကဒီမှာဗမာလူပြည်ပဲမဆုတ်ဟုတ်လားသုတိပြည့်ချင်သေးလို့ကြံတော့မှမြေမြုပ်ကသည်ဂူသွင်းကသည်မိသိကြိုကသည်ဒီမှာအကြောင်းအားလဲသွားဟုတ်လားတဏှာဥပါဒံအလိုကျသူဖြစ်နေတဏှာလိုကျဒီကုသိုလ်သင်္ခါရကအင်္ဂလိပ်လူမျိုးဟောဖန်ဆင်းပြရသည်တော်လူဝင်သားလို့ခေါ်သည်ကြည်တန်ဗမာစကားမှာမဘာမှမတတ်တဲ့အင်းလေးလူငယ်ပဲသူ့အာရုံဟောင်းမြင်လေတော့ဇာတိဒရညာချက်ချင်းမြန်ရသွားတယ်ဒါပေါ့မင်းငါအသာပါလားဒါငါလူရက်တစောင်းတစောင်းပဲငါအတွေ့ပြည်တည်းအင်းဝကဆင်းလူတော်မှရှိတယ်ဒီသူမျိုးပဲပြောတတ်တယ်ဒီလူတွေအဲ့ဒါဇာတိဒရညာလို့ခေါ်သည်ဒီလူနားလဲထားပါနောက်တကအဲ့ဂဏ္ဍုံဆရာကြီးခေါ်တဲ့ပဋ္ဌာန်းထဲမှာပဲပါတယ်မန္တလေးဈေးယုံတော်ဘက်ကပဲဗုဒ္ဓံပေါ့အဲ့ဒီကဟိုဒကမတောက်သေးတယ်နဲ့တူပါလေအဲ့တော့သူသေးပြီးတော့မှဟိုလင်းငန်းလေးလောက်နေတော့မှပြန်ဝင်စားပုံရတယ်အဲ့ရက်ွက်ညီချင်းမှပဲပြန်ဝင်စားပုံရတယ်ပြန်ဝင်စားတော့ကလေးမလည်းလင်းငန်းနှစ်လောက်အရွယ်လောက်ရောက်တော့အခုမလို့ပြန်သတိရပြောကုန်ပြီဟောငါအိမ်ကဘယ်နာမှာငါမိသားစုကဘယ်သူတွေငါဥစားတဲ့ကဘယ်ပုံစံအဲ့အဲ့လူတွေကိုသူပြောတဲ့တလုံးမှမလို့တော့အခုလုံးလက်ခံရတယ်ပေါ့အဲ့လူတွေအဲ့တော့အိမ်ရှင်တွေကမေးတယ်ဟုတ်ပြီကြီးပြောတာအမှန်တည်းတည်းပဲအမှန်တည်းပဲဒါပေမဲ့ကြီးတည်တာလေးနှစ်ကျော်ငါးနှစ်လောက်ရှိပြီလေဒီကြားထဲမှာဘာသွားဘဲသွားဘာဖြစ်နေတယ်လဲဒီလမ်းထဲမှာပဲတဲ့တဆေပိတ်တာဖြစ်နေတယ်တဲ့ဒီလမ်းထဲမှာပဲတဆေပိတ်တာဖြစ်နေတယ်တဲ့ဟုတ်ဘူးလားတဆေပိတ်တာတွေအများကြီးပဲတဲ့ပြောလိုက်တာတဲ့လူတွေကိုအမေကသုံးတော်တင်နေသုံးတော်တယ်ပြည့်ကျက်ကြွေတဲ့တအမြဝေတဲ့သူတို့သာဓုခေါ်ပါဘူးတဲ့ပြည့်ကျက်ကြွေတဲ့သုံးတော်သားတွေလူသားတာပြောလိုက်တာတဲ့တလူတွေအဲ့တော့ဒီလမ်းထဲမှာပဲပြန်ဖြစ်နေတာတဆေတွေအများကြီးပဲတဲ့တို့ညီတို့လူတွေမကြောက်ဘူးလားတဲ့လူကြီးတွေမကြောက်ဘူးတဲ့ကလေးတွေတော့ကြောက်တယ်တဲ့ကလေးတွေကွာလေးနဲ့ပြည့်တယ်ခဲလေးနဲ့ပေါက်တယ်တခါတခါသူတို့မှန်တယ်တဲ့ကလေးတွေတော့ကြောက်တယ်တဲ့လူကြီးတွေတော့ကြောက်ပါဘူးတဲ့တလူတွေအဲ့ဒါဇာတိတရညံဒါလူဝင်စားလို့ခေါ်သည်ဟုတ်ပလားအဲ့တော့ခမည်းကြီးတွေလည်းတပွားတပွားဝင်စားကြတဲ့ပုံကိုယ်တွေဘာဖြစ်လို့ပြန်မပြောနိုင်ဒါတွေတရညာမရလို့ဟုတ်ပလားဒါကအထုပ်ပတိတခုနောက်တစ်ခုကဟိုမကြီးနဲ့မှလင်ဝတ်လေးသက်တိုင်အောင်မင်းဆိုတာလေးကရှိသေးတယ်အဲ့ဒါကဟိုအခင်းချင်းကတကားရဲ့တကမရဲ့တကားရဲ့ညီရဲ့အတူနေကြတယ်အတူနေတော့ဟိုလောက်ကလည်းဟိုတောင်ရလည်းလုံနေဟိုတောင်ရဟိုလောက်ကန်သားတဲ့တောင်သူမျိုးရုပ်ပေါ့လို့တော့အဲ့တော့တကားကတကားတယ်အချိန်တိုင်းတကားတောင်ရသွားဟဲ့လို့ပေါ်ကင်ပေါ့အိမ်မှာဘယ်သူကြံရဲ့လဲမကြီးနဲ့မတ်နဲ့ကြံရဲ့တယ်ဦးရင်သာဦးရည်တိကျိုးချင်းသာကျိုးချင်းညောကြတော့ဖောက်ပြန်ကြတာပေါ့ဖောက်ပြန်တော့တကားတယ်ဒကမကလင်းနဲ့ကိုဒီမတ်တော်မှာမေတ္တာပို့နေတာကိုပို့တော့တကား तू ကဒီမြောက်ပိပြီပေါ့ငါမောင်းမင်းနဲ့အမနဲ့သူတို့ပြောပေါင်းနေကြတာမင်းကိုဒီဒုဒုက္ခရောက်နေမဲ့တို့တတလုံးပြောပါပါနဲ့နေရအောင်မင်းကိုမင်းသားတလူတွေကိုအာမမအကူတော့မသပြရသေးနဲ့ဗျာတလူကိုတဲ့ပြောပါများမရစကားအောင်ပေါ့အဲ့တော့ तू ကလည်းရှောင်မမရှောင်နိုင်မဲ့ကိုအဲ့တော့နောက်ကြတော့ကောင်းပြီဒါပြန်တတ်မယ်ဘလို့တတ်မလဲမပူနဲ့ငါဥပဒေမီနဲ့ဟောဘေးရည်သေးကမင်းသွားပြတော့ပါဓာခိုင်မလို့ပါအကူရဲ့နေစောင့်နေငါဥပဒေမီနဲ့အဲ့ကိုလွှတ်လိုက်မယ် तू ရင်ငိုးတော့မင်းကိုရင်ငိုးတော့စိပြတော့စိမလို့ခုတ်သားလိုက်ဘလူကိုအဲ့တော့ဟိုကတော်တွေကမောမောပပနဲ့ထင်းသီးတွေပါနေတဲ့ခါလဲချွေတွေတန်းနေနဲ့ပြန်လာအဲ့ဒီမှာဒီကမကသိပ်ပြီးတဲ့ခါတခါမှမဆက်ဆံမှုတဲ့အမူအရာမျိုးနဲ့ကျင်နာပြလိုက်တာကိုအမလေးချွေတွေတန်းနေကြည့်ပေါင်းနဲ့ထင်းကားလဲလေးအားလေးဘာလို့သေးလာလဲဟောဟင်းနေတယ်မင်းနေကြက်နေပြီအဲ့တော့အဲ့တော့ခုခတ်ထားမယ်အစင်းစင်းစားအောင်တော့တန်းရှိအောင်တော့ရေလေးချိုးလိုက်အောင်ဘဲဘဲရေးလိုက်သွားရေချိုးကြည့်ပေါ့ဒီလိုတွေတည်ရင်းတုံတော့တာနော်အဲ့တော့ဟိုဘာသာကြောရတယ်အဲ့သူသူတကမှာကသူ့ကိုဒလောက်ဒလိုတခါမှကျင်းနာတာဆက်ဆံအဆက်ဆံမခံဘူးတော့ဥမြူးပြီးတဲ့ကပြေးတာဗောပြီးတော့ဟိုမှာရေးတဲ့ရေခံလဲရောက်လို့ရေးတဲ့လက်ငုပ်လဲဟောအကွဲအဆောင်နဲ့ညီကထွက်တော့ခေါက်သက်လက်သေးရောတခါသေးသွားပြီဟုတ်ဘူးလားသေးပြီမဲ့လက်ဒီမှာဥပါဒံဥပါဒံတကမှာကသူအမတ္တမြတ်နိုးတာကို
ညာနုတော့ဒီမှာပဲဟိုကျိုင်းမွေဆိုတာမွေသိန်းလို့မွေသိန်းလို့កောင်းမျိုးပေါ့ကျိုင်းမွေလာဖြစ်ရတယ်ကြည်တံဥပါဒံเนาะဒီဓမ္မဒီဓမ္မဒကမာနမခွာနိုင်ပေါ့ကျိုင်းမွေလာဖြစ်ရတယ်ကျိုင်းမွေပြလို့တော့လာပြီးတော့အိမ်ခေါင်ရိုးမှသူကရှောက်သွားနေဟိုအိမ်ထဲမှာကသူညီနဲ့တကဒကမာပြောနေအဲ့တော့သူကဒကမာကဒီမွေမြင်မြင်တရားဖြစ်တော့နဲ့နဲ့ရိပ်မိသွားတယ်ဒီမွေရိုးရိုးမွေမဟုတ်ဘူးငါလျောင်းကဖြစ်လာတဲ့မွေနဲ့တူရဲ့အဲ့လိုတွေးနေတော့ခါတဲ့မွေကပြုတ်ကြလာရောပြုတ်ကြဟာဒီမွေဘက်နဲ့ဘက်ညာဆိုတဲ့ခါတဲ့တတ်လိုက်ကြံရောနဘောကဒါပေမဲ့ဥပါဒံကအဲမကုန်သေးဘူးဒီမှာဒီအိမ်မှာခွေးလေးလာဖြစ်ရပြန်တယ်ဒီလိုဒီခွေးလေးလာဖြစ်အောင်ဒီခွေးလေးအတော့ဒကမသွားတယ်တော့တကောက်ကောက်လိုက်အဲဒကမတကတဲ့ချက်ပြုံးနေဒကမတာအမီလီတန်းကဝတ်နေဒကမနာသူဟိုတဲ့ပေါ့မခွာနိုင်ဖြစ်နေတာပေါ့အဲ့ဒကမကြတော့ရိမ့်မိပြန်တယ်ဒီခွေးရိုးရိုးခွေးမဟုတ်ဘူးငါလင်းဟောပြစ်လာခွေးနဲ့တူရဲ့အဲ့တော့ရေသိမ့်ခေါ်သွားပြီးမှအဲ့တော့တဲအိုးနဲ့ကလေပင်ဆွဲပြီးတော့မှကျိုးနဲ့ချီပြီးတော့မှရေသိမ့်ပြစ်ချတတ်ပြန်တာဘောသုံးဘွားရှိသွားပြီဒီမှာပဲနွားလေးလာဖြစ်ရပြန်တယ်ဥပါဒံကကြီးတန်းဒီမှာပဲနွားလေးဖြစ်ရပြန်တယ်နွားပြည့်ဒီနွားလေးတကတကတမမတကမရှိရတမမတကမသွားတဲ့နောက်တကောက်ကောက်လိုက်ဒီလိုတွေကြတော့တကမရိပ်မိပြန်တယ်ဒီနွားယူနွားမဟုတ်ဘူးငါလင်းဟောပြစ်လာနွားနဲ့တူရဲ့အံပတ်ပြန်တာဘောတက်တော့လေဒီဥပါဒံကရှိတော့ဒကမရဲ့သားလာဖြစ်ရတယ်ကြည်တန်တမောတန်တရရဲ့ကြောက်ကြရင်နော်အဲ့တော့ဒီမှာမရတလဲပါတလဲအမိုးတယ်ဘောဟုတ်တယ်မရတလဲပါတလဲတလူတွေဒါမှမဟုတ်သူတို့ကောင်းနေတန်တရကြောက်ကြရတယ်ဆိုတာအဲ့တော့သူသားလာဖြစ်တော့မွေးကစားမှာမွေးမွေးချင်းသားသမီးတွေမိခင်မျက်နှာအရင်ဆုံးမြင်ရတာကိုမြင်တော့တခါတည်းချက်ချင်းပြန်အကုန်လုံးမှရသွားတယ်ဇာတိတရညာကဒီလိုဒီအဲ့တော့အမိမိခင်လုံးတဲ့ပုဂ္ဂိုလ်ဟိုသူသားလေးတခါလဲနှုတ်စာနှုတ်တိုက်ခြင်းလို့ခါတဲ့ကောက်ပွေးအထိမခံဘူးထုံထုံလူတခါနင့်អော်တော့ငိုတော့တာပဲချထားလိုက်ပြန်ညင်နေပြန်ရောနှုတ်စာလဲဒီလိုနှုတ်တိုက်မယ်လို့ကောက်ပွေးလဲပြန်ငိုပြန်ထုံထုံလူငိုပြန်ရောကြတော့မိကမကန်ရဲဘူးအဲ့လိုမကန်မိတဲ့အဖွားကြီးလုံးတဲ့ပုဂ္ဂိုလ်နွားနှုတ်လေးပါတဲ့တိုက်ကျွေးပြီးတော့မှမွေးမွေးကြွေးလာတာဗောအဲ့တော့သူ၄၅နှစ်ရွယ်လာရွယ်တော့ဖွားရမေးတယ်ငါမီးငါမီးကလူတူးလူဆန်းလေးပဲကို့အမေရင်ခောက်ခောက်ဘာဖြစ်လို့ဒီကားလဲအထိမကန်အကန်မကန်ဖြစ်နေရလားဟာအဖွားအဲ့ဒါကျွန်တော်မေးမို့ဗျာကျွန်တော်ရန်သူမာကြီးဗျာလေဟဲ့ငါမီးအဲ့လိုမပြောဘူးလေဟာအဖွားဘာသူလဲဟောကျွန်တော်ဒလူသတ်ခဲ့တာအကုန်ပြန်ပြောတယ်အဲ့ဒါမှဖွားအိလောက်တဲ့ဘုကဩလောကကြီးကြောက်စရာကောင်းတယ်လားတလောက်ကြောက်စရာကောင်းတယ်လောကကြီးတဲ့ငါတို့မိဘမနေကြပါသုံးနဲ့ဆိုတော့မှဖះကြောင်းတော်သားဟောဖွားအေးကဘိက္ခုနီသာနာဝင်ဘိက္ခုနီယဟန်မိုင်လို့တရားတွေအားလို့ယဟန်နာမိုင်ဖြစ်မိတဲ့လေကိုရင်လေးဟောအသက်20ပြည့်ရဟန်ခံတရားတွေအားလို့ယဟန်နာဖြစ်ဇာသိန်းတော်လည်းကောင်းသွားတယ်ဟိုဒီဟိုကမြင်ကြောထားတဲ့ဒကမတော့ဘာမှမဖြစ်ဘူးမဖြစ်တာလည်းကောင်းပါတယ်အလိုလေးအဲ့ဒါမကြီးနှစ်မှလင်ကိုသတ်လေးသတ်တိုင်အောင်မင်းဆိုအဲ့ဒီကလာလာအဲ့ဒါဇာတိတရညံသူကြတော့လေးဘွားတော့ပြန်ရတယ်မွေးမွေးခြင်းရတာတတော်မိထားပါနောက်တခါဟိုထိကြိုင်တဲတော့ဆရာတော်ဘုရားရေးတဲ့အမေးပြေကျမ်းထဲမှာတွေ့ရသေးတယ်ဟိုဥပဆိုတဲ့တခါကြီးကတရွာကိုနွားလေးနဲ့သွားတယ်ဗောအဲ့မှာလမ်းဘေးမှာမျက်စမ်းနဲ့နွားကြီးတဲ့ကောင်ကသူနာရတော့ဥပဘယ်လဲလို့လမ်းနှုတ်ဆက်လိုက်တယ်အဲ့တော့ဟာငါဘယ်သူနှုတ်ဆက်လပါလိမ့်မလဲဗောကြည့်လို့လေဒီနွားကလွယ်တော့ပြချဘာမှမရှိဘူးအဲ့လိုလေအဲ့တော့နွားကလူတကားပြောတယ်ဆိုမှအိမ်ရောက်တော့လန့်ဖြတ်တော့ဖြားသေးတယ်ဒီလိုလေအဲ့တော့ဒီနွားသည်အရင်ဘဝတုန်းကဥပရဲ့ဂျင်းဒီသောမိတ်ဆွေဖြစ်ရလိမ့်မယ်မိအောင်စီအောင်ပြန်လက်တွေ့လဲရောဟောဇာတိတရညာရပြီတော့မှနွားဘဝပဲဖြစ်တယ်ငါကလူတကားနဲ့လန့်နှုတ်သက်လိုက်တယ်ဒီလိုမိဒါပါတော့ကံအကျိုးပြီးကဆန်းကျင်ဖို့မကြံစည်နဲ့နောက်တကဟိုမေတ္တာရှင်ရွှေပြည်သားမေတ္တာရှင်ဇဝနာရေးထားတဲ့အထက်မှာသူကရိန်ဝန်ခံထားရယ်သူလည်းလူဝင်စားတဲ့ဘွဲ့ဘွားကဝင်စားလာတာတဲ့ဟိုအရှင်စေကိန်းသားကတော့ပကံမင်းတပါးဘွားဝင်စားလာတာတဲ့သူရေးထားတာတွေပဲဟုတ်မဟုတ်တော့သူမပြောနိုင်ဘူးပေါ့သူရေးထားတဲ့ဟာတည်းပြန်ပြောတာပဲသူကဘာဖြစ်လို့ဘွဲ့ဘွားလာခဲ့ဘူးသူဘွဲ့ဘွားတော့ကသူ့အမေကတန်ငါတို့ဆုံးလောက်ဆုံးလောက်အဲ့ဒါသူကကြီးကြီးပြီးတော့မှကြီးညိုးနေတာတဲ့အဲ့ကြီးညိုးတဲ့စိတ်ကလေးနဲ့ဟိုဝတ္တသမားကလှန်တယ်လို့သေတော့အဲအဲ့ဒီမှာသူကြည်ညိုတဲ့ဒီကမာကြီးကသာသမီသူလာဖြစ်ရတာတဲ့
ဲ့လိုလေဝန်ခံရေးထားတယ်ဒီလိုဒီနောက်တကပကံရာသဝင်မှာလူသားမင်းနေ၃ယောက်လောက်ရှိတယ်ဘယ်သူလဲဆိုတော့သမုဒ္ဒရမင်းရေအနောထာမင်းရေကြာသွားမင်းရေတယောက်တည်းတယောက်တည်းကို၃ညပကံမှာမင်းဖြစ်တယ်ပေါ့သမုဒ္ဒရမင်းရေအနောထာမင်းရေကြာသွားမင်းရေကြာသွားမင်းတော့ဟိုပြတ်တက်ကြီးဖျားတကားပေါ့ဟိုတံပြင်းမင်းသမီးရေခမဲတော်ပေါ့ဘုန်းကြီးသာအမတန်တတ်တဲ့မင်းပေါ့အဲအဲ့လိုတွေနောက်တခါပြူစောတိမင်းရေတေးလေကြောင်မင်းလားတောင်သူကြီးမင်းလားအဲ့ဒါဘုန်းကြီးနည်းနည်းမကွဲပြားဘူးနောက်ကြံစစ်သားမင်းရေသူတို့တော့ကလည်းတယောက်တည်းကနေပြီးတော့မှဗကမာသုံးကမင်းဖြစ်တဲ့ပုံကူတွေပေါ့နောက်တခါဇလီငခွေးမင်းရေနရတိယပတိအဲတလီငခွေးမင်းရေနရသူမင်းရေဟိုဓမြန်ကြီးတကားပေါ့နရတိယပတိမင်းရေတေယုပြင်းမင်းလို့လည်းခေါ်တယ်သူတို့တော့ကလည်းအဲတယောက်တည်းပေါ့တပကံမှာတယောက်တည်းသုံးညီမင်းဖြစ်တဲ့ပုဂ္ဂိုလ်ကြီးလူဝင်စားမင်းနေဒီလိုမိဒါပါအဲ့တော့ခမဲကျွတ်တွေလည်းတဘွားတဘွားတော့ဝင်စားကြတဲ့ပုဂ္ဂိုလ်ကြီးသို့သောပြောတဲ့မကြီးနှစ်မလင်ဝတ်ဆိုတဲ့အဲ့မှာဟုတ်လားတကားကသေးတော့မွေမွေရသေးတော့ခွေခွေရသေးတော့နွားနွားကသေးတော့လူဒီမွေသည်လူဝင်စားမွေဒီခွေသည်မွေဝင်စားခွေဒီနွားဒီခွေးဝင်သားနွားဒီကလေးလေးဒီနွားဝင်သားကလေးလေးဘယ်လိုမစောမပြောနိုင်ဘူးလားအဲခမဲကျွတ်တဲ့တဘွားတဘွားဝင်သားကလည်းပုံကိုယ်ဒီဘာဖြစ်လို့မပြောနိုင်ဇာတိတရားညာမရလို့ဒီလိုမိဒါပါဒါမို့ကံအကျိုးပေးကကာမဝိဘကအသင်ဒီရောကံအကျိုးပေးကိုမကြမစီပါနဲ့ဒါဖရာအရာကြံစီရက်ခမဲကျွတ်အဖြေမပေါ်ပါဘူးဒါပေမဲ့အဟောင်းခံလေဘယ်အသက်ခံတော့မှပြောင်းမလိုက်နိုင်ပါဘူးသို့သောအတူကြောင်းလည်းမကင်ပါဘူးအကြောင်းအရအကျိုးပေးပေါ်ကြတာပါပဲဒါပေမဲ့အဝိဇ္ဇာဆိုတဏှာဥပါဒံကပါပြီးသားသင်္ခါရဆိုကာမဘဝကံသုမကပါပြီးသားဒါလုံးမေးတာပါဒါပေမဲ့ဘယ်ဟောက်ခန္ဓာမှာသူတည့်ပြည့်ကြီးတည်လွန်ပြီးတဲ့အခြားမဲ့နိုင်အကြောင်းအရအကျိုးပေးကြအကျိုးပေးအကျိုးပေးခန္ဓာရကြတာပါပြောင်းလိုက်တဲ့လို့မရှိပါဘူးတဲ့အသိခန္ဓာရလက်ဟောက်ခန္ဓာရဲ့ဟုတ်လားအကြောင်းမကဲဂျေစုမဲ့အကြောင်းဂျေစုကမကင်ပါဘူးတော့ဒီအသိခန္ဓာတော့ဘယ်ဟောဘယ်အောင်ခန္ဓာပြောင်းမလိုက်နိုင်ပါဘူးမင်းကံမလိုက်နေတာသဘောကြရင်လိုက်တယ်လို့ယူမတာသာသနာ့တိပြုတ်သည်သို့သောအကြောင်းမကင်းလို့အကျိုးပေါ်လာတာမြင်သွားပြန်လဲဥစ္စာတိပြုတ်သည်တို့မမြဲလို့လဲပြက်သည်မပြက်လို့လဲဖြစ်သည်အဖြစ်ကိုသဘောကြတော့ဘာတိတိပြုတ်အပြက်ကိုသဘောကြတော့ဘာတိတိပြုတ်ဘယ်ဖြစ်ပြက်တယ်မှမပုတ်သတ်တော်မပါတော်သဘောကြတော့ဘာတိတိပြုတ်အဲဒီလိုညာနဲ့မှဆွဲပိုင်နေပါသေးရှင်းတော်ရှင်းကြပါလားကဲအချိန်နဲ့သီးပြီးနာနေပိုင်းတရားတော့ကြပါအောင်သူ